စလီကာသန်ကြီးကြီးကြားရင်မနောကစူးနေမကြိုက်ဘူးမကြိုက်တာကိုတင်ညာကအမှတ်ထားတယ်အမှန်ကနားနဲ့အသံကိုက်လို့ကြားစိတ်ပေါ်ရင်သူသဘောတူဆောင်ကြည့်ကြတာပဲဖြစ်အောင်လုပ်လို့မရသလိုမဖြစ်အောင်လည်းလုပ်လို့မရဘူးအသံကြားတာကသဘာဝတရားအနတ္တပါပဲဒါကိုနှလုံးသွင်းမှများတော့တင်ညာကတိသွားတယ်တင်ညာကဒါကိုစိတ်ကျိုးเสียမှာမဟုတ်ဘူးသူတဘောသူဆောင်နေတဲ့ယုံ난အကြောင်းကျူးတွေပဲလို့တညာကတိသွားတယ်။အရင်ကကာသန်ကြီးကစူလိုက်တာလို့တညာကယူထားတော့မနောကတခါနဲ့စိတ်ဆိုးတာပဲ။စိတ်ဆိုးတဲ့ရှုတော့ကနှလုံးသွင်းတာပါ။တညာမှာကိလေသာဖြစ်ခွင့်ကိုတခါနဲ့ယူထားတယ်။အတန်လေးစူတယ်ဆိုရင်မကြိုက်ဘူး။အမှန်ကအတန်ရှိရင်သောတဝိညာဉ်ကဖြစ်တာကိုဘုံမဖြစ်ချင်လည်းမရဘူး။အတန်နဲ့ကြားစိတ်ကသူ့သဘောသူဆောင်တာလို့တညာကမှတ်လာတယ်။မှတ်မှများတော့တညာကအရှိကိုအရှိတိုင်းသိသွားတယ်။စိတ်ညစ်စိတ်ဆိုးတွေမရှိတော့ဘူး။အစဉ်ပြေသလိုနေတတ်သွားတယ်။တညာမှာကိလေသာဖြစ်ခွင့်မရှိတော့ဘူး။တညာကိုလေ့ကျင့်ပြီးထားတော့စိတ်ပေါ်လိုက်တာနဲ့တညာကပါပြီးသားပါ။ကိလေသာဖြစ်ခွင့်မရှိတော့ဘူး။ကိလေသာဘယ်လိုငြင်းလဲဆိုတော့ကိုးပါးစရာမလိုဘူး။စိတ်ဖြစ်လိုက်တာနဲ့တညာကပါနေတော့သူတဘောသူဆောင်ပြီးတည်သွားတာပါအနိစ္စတင်ညာအနတ္တတင်ညာတွေကတတိပဋ္ဌာန်ဘာဝနာအစွမ်းပြည့်စုံရင်ဖြစ်ပေါ်လာမှာပါအာယုံကစိတ်ဆိုးစရာအာယုံလို့တင်ညာကမှတ်ထားရင်အဲ့ဒီအာယုံနဲ့တွေ့ရင်တင်ညာကအမှတ်နဲ့သိပြီးဘောဓစိတ်ကဖြစ်ပြီးသားပဲတင်ညာထဲမှာကိုယ်ကကိလေသာကိန်းတဲ့သဘောပါနေပြီအာယုံကဖြစ်เสียလို့တင်ညာကမှတ်ထားရင်အဲ့ဒီအာယုံနဲ့တွေ့လိုက်တဲ့လောဘစိတ်ကဖြစ်ပြီးသားပဲကိလေသာဖြစ်ဖို့တညာကအစဉ်သင့် ready ဖြစ်နေပါပြီ။ကာမောင်းရင်မျက်နှာချင်းဆိုင်တွေ့လို့မမြင်ပြီးရတယ်မရှိတော့ဘူးဆိုပြီးတတိနဲ့စက်တက်နှလုံးသွင်းသွားတယ်။အနိစ္စတညာကိုလေ့ကျင့်ဖြစ်သွားတယ်။အာယုံနဲ့စိတ်ကအကြောင်းတိုက်ဆိုင်လုံးပေါ်ပြီးအကြောင်းကိလန်လည်းမရှိတော့ဘူးဆိုရင်အနတ္တတညာလည်းဖြစ်သွားတယ်။ကျွန်တော်အမေနဲ့မျက်နှာချင်းဆိုင်ခိုင်နေလို့အမေရှိတယ်။ဟိုဘက်ကျွန်တော်ဟိုဘက်လက်လိုက်တာနဲ့အမေမရှိတော့ဘူးဆိုတာမျက်စိကမြင်တဲ့အတိုင်းမနောကတည်သွားတာပါ။ဟိုဘက်လက်လိုက်တာနဲ့ဟိုဘက်အာယုံပဲတည်တယ်။အမိအာယုံမရှိတော့ဘူး။ဝိညာဉ်ပေါ်တဲ့အတိုင်းမနောကသတိပြုမိလာရင်တင်ညာကလည်းအိစအနေနဲ့မှတ်သွားတာပါပဲ။စိတ်တွေကမြင်လိုက်ကြားလိုက်ရင်သူ့သဘောသူဆောင်ဖြစ်နေတာပဲ။အဲ့ဒီမှာတင်ညာကပါပြီးသားပါ။တင်ညာကအမှန်တိုင်းတည်သွားရင်အိစတင်ညာအနတ္တတင်ညာတွေဖြစ်ပြောင်းပါလေ။ဒေဝီဆရာတော်ဘုရားကြီးကအထမအစမှာအိစ္ဆတညာနဲ့အနတ္တတညာရဖို့ကအရေးကြီးတယ်။ဉာဏ်ရင့်လာရင်အတုပတညာဒုက္ခတညာကြီးဖြစ်လာမှာပါ။တညာကိုဘာဝနာအစွမ်းနဲ့ပဲကျောင်းလို့ရတယ်။တတိဝိရိယသမာဓိပညာဆိုတဲ့ဘာဝနာအစွမ်းနဲ့ကျောင်းမှတညာကအိစ္ဆတညာအနတ္တတညာကြီးဖြစ်လာရင်ဖြစ်လာရင်ကိုယ်ကနှလုံးသွင်းစရာမလိုဘူး။တညာကိုယ်ကအိစ္ဆနဲ့အနတ္တရှုတော့ကဖြစ်ပြီးတာပါ။စိတ်ဖြစ်တိုင်းသိပြီးလေမိုးရွာရင်တောင်ကျကြီးကစင်းနေကြလမ်းကြောင်းတိုင်းပဲစင်းလာပါပုဂ္ဂိုလ်တ attva အတိနဲ့ကတော့ဒိဋ္ဌာတညာအတ္တတညာတွေနဲ့စင်းနေကြလမ်းကြောင်းတိုင်းဝေါကနေစင်းသွားတာပါတညာကစွာလဲစွာလေခေါင်းလဲမာလေဥပမာလူတယောက်ကိုပြုတ်ပြင်းတဲ့အခါမာကျော်ရင်ခေါင်းမာတယ်တချို့ကဆူဆူမာတာမလွယ်ဘူးခက်တယ်ကိလေသာနဲ့ထုံမွန်းနေတဲ့စိတ်ကိုဆုံးမတာပိုခက်တယ်ဒါကြောင့်အနာပနာကမ္မထံဆိုရဲဝိလိထွက်လေကိုအာထုတ်ရင်တတိဝိရိယသမာဓိဘာဝနာအစွမ်းကြောင့်ကိလေသာတွေနိဗ္ဗာန်တွေကင်းလာရင်စိတ်ကလင်းညံ့ပြည့်ဝလာတယ်။တဏှာကမခုခံနိုင်တော့ဘူး။အရင်ကဆိုရင်တဏှာကဒိဋ္ဌအတ္တနဲ့မြဲတယ်။ကိုယ်လိုတိုင်းဖြစ်ချင်တယ်လို့ယူထားတယ်။ခုကျတော့တဏှာကမခတ်ထံတော့ဘူး။ဆုံးမကလွယ်လာရင်အနာပနာတတိနဲ့အာထုတ်မှပြည့်ဝသွားပြီးဆုံးမရလွယ်သွားတာပါ။မြတ်စွာဘုရားဟောခဲ့တာသစ္စာလေးပါးမျိုးဆိုပါရင်ခြင်းစဉ်ပိုင်းမှာရုပ်တွေနာမည်ကိုအနိစ္စဒုက္ခအနတ္တအတုပရှိရတာပါဒါပေမဲ့အဲ့ဒီလိုပြောရုံနဲ့တော့ကျွန်တော်တို့နဲ့မနှီးဆက်ဘူးဒီတော့မြဲရင်နေတဲ့အတွက်ကျွန်တော်တို့မြဲတဲ့အခါဆင်းရဲဒုက္ခဖြစ်တယ်ဒီတိုင်းနဲ့ကျွန်တော်တို့ချမ်းသာခြင်းနဲ့အတွက်မချမ်းသာတဲ့အခါစိတ်တွေညစ်ရတယ်ဖြစ်တဲ့အခါလည်းစိတ်တွေညစ်ရတယ်စိတ်မချမ်းသာနေဖြစ်တယ်ကိုယ်လူတိုင်းမဖြစ်တဲ့အခါလဲစိတ်ညစ်တယ်ပိုင်ချင်တာမပိုင်ရရင်အလိုမပြည့်ရင်လည်းစိတ်ညစ်တယ်ပိုင်တာတွေဆုံးရှုံးသွားရင်လည်းစိတ်ညစ်ရတယ်အဲ့ဒီအချိန်ပဲလှချင်ကြတယ်အလှတွေပြတ်သွားရင်လည်းစိတ်ညစ်တယ်ဒီလိုတာမန်လူတွေအတိပဲမြင်လည်တာလေးနဲ့ပြောမှနားလည်တာပါဒါကြောင့်
ပညာနဲ့အမြင်ပြောင်းရမယ်ဆိုတာရုပ်တရားတွေကိုအနိစ္စဒုက္ခအနတ္တအတုပရှုရမယ်လို့ဆိုလိုတာဖြစ်ပါလေ။အဲ့ဒီလိုရှုလိုက်တာနဲ့အဝိဇ္ဇာပေတဏှာချုပ်ပြီးနိဗ္ဗာန်ရောက်ပါလေ။ရုပ်တရားတွေကိုအနိစ္စဒုက္ခအနတ္တအတုပရှုရမယ်လို့ပဲပြောတယ်။အမှန်ကနောက်ွယ်ကတော့အဝိဇ္ဇာနဲ့တဏှာပေးတာပါ။ကျွန်တော်တို့ကမြဲခြင်းနဲ့တဏှာရှိတယ်။စိတ်ထဲမြဲခြင်းတာပြီးရှိနေတယ်။လောကလုံးဘာမှမပြေဘူးလို့အမှန်တည်းတဲ့ပညာဖြစ်ရင်အဝိဇ္ဇာပေပြီးငဲချင်တဲ့တဏှာချုပ်ပါလေ။ဟုတ်ပါပြီ။အဲတော့ဒီတဏှာကကျွန်တော်တို့အမှန်မသိတာမရှိဘူး။နားနဲ့တန်တဲ့ဘာပေါ့လဲ။ကြားစိတ်ပေါ့။ဒါပေမဲ့အဲ့ဒါကဟိုစာလိုပဲဖြစ်နေတယ်။တကယ်တမ်းဒါအစဉ္ညာနဲ့ခုကြားရတဲ့စိတ်ကမကြိုက်ဘူး။ချက်ချင်းတော့မဖြစ်ဘူး။ဒေါသဖြစ်တာလေ။ကွာအဲ့အရောကျွန်တော်တခါမှမစမ်းစစ်ဘူးကိုမှအကြိုက်ခုရှိတယ်ဘာလို့ကြိုက်တာပြောမလေးမုံကြီးကြိုက်တာမြေရှိကြိုက်တာဘဝိသားကြိုက်တာဘာကြိုက်လဲမြေရှိကြိုက်ဒီကကိုကြိုက်တာမြေရှိကျွေးမယ်ဟေးလို့ပြောလိုက်တယ်စိတ်ကမဖြစ်ဘူးဟောဘောဘကကျွန်တော်ရောက်တာဘာမှမစားလေအတန်းကြားရတယ်ဘာဖြစ်လို့လဲဆိုတော့မြေရှိဆိုတဲ့တရားပါအဲ့တရားကတော့ဘာပါလဲတော့စကားလေးဘောဘကခရကအခုထိန်းလို့မရလို့ဆရာပြောတယ်။ဆရာကဒါကဆရာဒီတိုင်းပြောတာလို့ဆရာကိုယ်ဖွဲ့တယ်နေတယ်။ဒါအခုတွေ့တယ်သူကကျွန်တော်ဒီဟာစားလို့ကောင်းတာ။ငင်းလာလို့ဘယ်ရောက်နေမှမသိခါလိုက်ဆရာဆရာလက်တွေကလည်းကြီးကြီးကကိလေသာရင်ပူသွားပြီ။ငင်းလာရရောဘာမှမစိတ်သက်ကိုတညာတားမြင်တာကိုတညာမှာဘာပါလဲကိလေသာတားပါလား။အဲ့ဒါမဲ့သူကစူရာမကြိုက်ဘူးဆိုတော့အရင်တော့ဖြစ်လာလို့ရှိရင်ဘာမှမသိလားတညာမှာကြောင်ကြောင်ကြောင်စူရာတခါနားထဲမှာဝင်လိုက်တာနဲ့ဒီဒေါသချက်ချင်းဖြစ်တယ်။တညာပေးတာပဲဆိုရင်အကြိုက်ဘူးဆိုကျွန်တော်ကဒေါသဘာကြောင့်ဖြစ်မှန်းလဲမသိဘူး။ဒီတညာမှတ်တယ်။နင်းလားကိလေသာတဲ့တညာနဲ့တွဲနေတာပါလား။ကိုကြိုက်တာပြောချင်တယ်မြင်လိုက်တာနဲ့ဒီတညာကလည်းလောဘဖြစ်တယ်။ကိုမကြိုက်တာတညာမှတ်တာလေအခုမြင်လိုက်တာနဲ့တညာမကြိုက်ဘူးလို့ပြောလိုက်တယ်လေကိလေသာတခါတည်းကောကိုယ်နဲ့ရင်ဖြစ်တဲ့လူတွေတယောက်နဲ့တယောက်တွေ့ရင်မျက်နှာစိတ်ချဘလို့နေလဲစိတ်ချဘလို့နေလဲပြောလားပြောပါတယ်တညာလေမင်းနဲ့ရင်ဖြစ်ထားတဲ့လူပြီးလိုက်တဲ့ဟိုဒေါသလေမကြည့်ချင်းမမြင်ချင်းမပြောချင်းတဲ့စိတ်ကချက်ချက်ပေါ်လာထိမှုကိုမရနင်းလားဒီတညာကတော့ကိလေသာနဲ့ပေါင်းတာပဲအဲ့တော့ကျွန်တော်ဘာပြန်မသိတာတညာပြန်ဒါပြမလို့အဲ့ဒီအထုတယ်တရားအထုတယ်ဆိုတော့ဘာပြင်းနေမှမသိဘူးဖြစ်နေဒီတညာအဲ့တော့ဆရာတို့ကားတိုင်းကြီးတွေဘာကြီးချရဆိုနေအချက်လို့ရှင်လေအဲ့ဒီတန်ကြရတယ်နဲ့တညာပေးပါလေရောဘလို့ပေးသီးလားမကြိုက်တဲ့တည်းပြီးတော့စိတ်ကချက်ချင်းတော့ဖြစ်တာအဲ့တော့နောက်ကြဒီတညာလေးဆရာတို့ဇာဆရာကိုလိုက်ဖြတ်တန်းခဲ့တာပါနားနဲ့တန်တဲ့ဒီအဲ့ကိုမချားချင်လို့ကိုမရဘူးဆိုတော့နောက်ကြတညာနဲ့တဘောပေါက်ဟုတ်ကဲ့အဲ့ဒီအတန်ကြားလို့တညာပေးတယ်မင်းအဲ့ဒါမကြားချင်လို့ကိုမရဘူးလို့လည်းပြောတယ်သူအဲ့လိုလေးပြလိုက်တယ်ဒေါသဖြစ်လို့မရတော့ဘူးသူကအဲ့တော့မှကိုအစင်မပြည့်ပြောတဲ့ရှိတယ်ပြောလိုက်ပါဘာတို့တို့တွေလွတ်ကြပါဘာညာပေါ့နော်ကိုတက်လို့တနေရာသွားနေလို့ရတယ်နေလိုက်ပြကြတော့ကိုဒုမွေးချင်လေအဲ့ဒီဟာကြားလိုက်တယ်ဒေါသချင်းချင်းပြီးပြောချင်ဆိုချင်ညာဖြစ်ချင်တာစိတ်တွေကဘလို့မှအဲ့လိုဖြစ်နေတာကျွန်တော်တို့ကကံလက်တွေပါဆက်ပြောနေတာ။ဒါကိုလည်းဖြတ်သန်းခဲ့ရတာလေးကိုပြောပြတယ်။တဖြည်းဖြည်းကိုကိုဘလို့စငိမ့်လာလဲဆိုတာတရားကဒီနေရာပဲရှိတယ်လေ။ဒါပေမဲ့ဒီတညာကနားနဲ့တန်တဲ့လိုကြားပြီးပေါ်ရတော့စာလို့တော့ဘလောက်ပဲဖြစ်နေတယ်။တကယ်တော့လည်းတွေ့တော့ကြားလိုက်တာနဲ့ဟိုဒေါသဖြစ်နေတယ်ကျွန်တော်တို့ကလား။ဒီလိုလေးပါတရားအလံဝေးကြီးမဟုတ်ဘူးဆိုတာဒါဆရာအဲလက်တွေ့ဟွာလေးလည်းကိုပြောပြတာပါ။အဲ့တော့ဟိုနားနဲ့တန်တဲ့လူကြားပြီးပေါ်လဲဆိုအဲ့လောက်တင်မလုံလောက်နေဘူးကျွန်တော်ကအဲ့ဒါမှဘလို့မပါလို့မရဘူးလို့ဖြစ်သွားလို့ရှိရင်တညာအဲ့လိုပြေးလိုက်တယ်ကိလေသာအဲ့လိုတိလိုက်တော့ဘာရှိတော့လဲပတ်တာတတိရှိသွားအဲ့လိုတိလိုက်တော့ဘလို့ရှိသွားအဲ့ဒီတတိရှိမှတော့ကိလေသာဘရောမှမလာဘူးပတ်တာတို့အခုကတတိမရှိလိုက်လို့တညာမကောင်းဘူးလို့လည်းပြေးလိုက်ရောချင်းချင်းကိလေသာတော့ဖြစ်တယ်ကျွန်တော်တို့ဘာကြောင့်ကိလေသာဖြစ်လဲကိုဆရာတင်လာလေးတည်းကသူဆရာကလာမေးတာပါကျေးဇူးအများကြီးတင်ပါတယ်ဒါဟိုလူတွေပြောရတယ်ပြောရင်ကျွန်တော်ဘယ်ထဲကိုနစ်နေကြလဲ technical ဘယ်ထဲကိုသွားနစ်နေလဲဟို principle ကိုမနိုင်ဘဲနဲ့ technical ကိုနစ်ပြောအခုရည်ရွယ်ချက်
di bahama memilu, ni sini na dan kalau sini ni le minyak lembu bodoh lah, na ni dan ni le jangsi lembu bodoh. Eh, realize people are changing, jangan lah. Eh, realize ni le berubah berubah dari ya. Kami eh dari ya, tekan kalah lor ni aku. Di tengah aku, cuaca angin pilihan ni ada luar. Di tengah aku, dia jadi orang macam apa jangan lah. Okey, jangan dia mana di principle itu tuan dia le. Kami tuan dia aku kami wenek. Perlu lupa mesuruh segelung ni, jangan lupa pampuan ni. Mianye, eh ni ni segelung ni biar biar, dia lebih di mana, mianya ubi ni, kiri dah kuku kiri dah kuku macam ni. Lupa yang mana, mati lu, mati lu, aku belum nyeng mana mati lu ubi. Dah ni kau nyeng kuku mana ni ada lah, di luar ni, oh, di luar ubi lu, di luar ubi lu, di luar nyeng ada. Kiri dah, di ni berapa mana, di ni berapa mana, usia lu dah ada lah. Ejen apa alam, menyalu power ku di tengah ujung lo, jauh ni ni power ku lure di tengah ujung lo jauh lo, no? Dia dia dia, iba ejen ni lah ni lah, siapa dia dia lebih jah, dah buat ibu soalnya siapa memang ngaji, namu kerana emosi lah ngaji kat tengah lo, di tengah jauh mu yeji le sudah lego jah, no? Tiup ni lo menyalu, siapa di lama dalam tibida lo, lo ni ada tibida, tengah jauh lah me. Kau tanya jam berapa? Aku jam berapa? Siapa yang macam mana? No, okay. Ayo, tiga ni ke? Macam mana tanya jam ni? Tanya air dah bila? Tanya macam jam mana berapa? Macam domi, domi ni kau mah. Bawa tiga ni macam mana? Siapa ni berapa? Kebia jam ni domi, domi ni dah ni. Tiga ni tu, ni domi ni dah jom ni. Macam mana? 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 พี่ยามาเชื่อไปเลยเนาะไอ้เนาะเสียโอ้พี่ยามเสียเบื่อเจน่ะที่ยุคนี้เนี่ยเรียนเราเสียจริงหรือเจียนเสียพี่เกิดอะไรประการเดียวเลยมูลิทวิทย์เนี่ยมาปะตัวเลยมาปะลาเลยมาปะไทยเลยมาปะเอี้ยลูเลยมาปะพี่ยามีเวทีก่อนเองครับเนี่ยอย่างอ๋อลูกเป็นเสียดีบุรีอย่างเราดีคำเสียเจนเฮ้ยเราดีท้องลายเองป่าวว่าก้องลายเต็มยาปะลายป่าวว่าคือการว่าสิ แล้วเบื้องหน้าเสียรู้ว่าผู้แต่ครูก็มีอะไรเด้อไปยืนยันอะไรกันตัวจีรานุตรีกิมทัดจีรานุตรีท้าออกมาเนี่ยนี่ต้องตรีเนี่ยนี่ต้องจำเรียนมาตั้งแต่ยาวเลยแต่ยาจีรานุมีมาตั้งจีรานุมาตั้งนุ่งเงินตรีอะไรบ้างไหมมันไม่ได้ยินเรื่องจีนะฮะนี่แหละเราตรีอะไรบ้างไหมมันโอ้มันจีรุยาที่จาร์มาเป็นลามากระเป๋าเดินอะไรบ้างไปเลย แล้วมีเดสารีเลติมาเลยแล้วดูเดสยาติจัดเลยใครไม่จะรู้ว่าลูกชิ้นนี้เดสเหรอยาตุยอะไรฮะภาษาเกาหลียุคดีนั้นมีมารีโยนเนี่ยโยนนี่เป็นอะไรตัวดีชิ้นมาเลยดีขวดดีชาอะไรเลยแล้วเนี่ยเล็กไก่เนี่ยใครจะซาเลซาเอ็งเอาตัวโยนนั่นลงมาติดเช็ดฉันรู้ว่าเจ้าตัวนั้นฮะสกันลงนี่เราโยนไปยุคดีนั้นนี่มาเนี่ยโยนเนี่ยแต่แม่กูที่ไรเด็กจิ๋มตัวโยนนั่นลงมาติดซาไรเด็กจิ๋มโยนนั่นลงมาติด แล้วก็มาในเรื่องที่มันดีเราดูยุ่งในรูปแบบนี้ในเรื่องที่มันยังคงยุ่งในรูปแบบนี้เสียงเล็กวิธีเดียวด้วยกันเอ้ยมันเป็นอะไรกันเนี่ยครับเสียงเล็กเนี่ยนั่นแหละเสียงรู้ว่าธรรมชาติเนี่ยเราไม่เนี่ยธรรมชาติอย่างนี้ก็ธรรมชาติอุตส่าห์เราธรรมารีส่วนเนี่ยยุ่งที่เขาเปลี่ยนคุณเรียวด้วยมาลุกเชื่อไปแต่ไม่ด้วยมาแล้วเนี่ยเสียงรู้ว่าดีวิบัติในยานิกาเสียงมีอ๋อไม่ดีแล้วเปลี่ยนมาเลย สายยาลาพี่น้องดิโลนี่เนี่ยตอนดูยาเลยนะเพื่อนนะแต่แม่นี้เสียงว่าเรื่องมาดิโลรู้ว่าเราเสียงดีปูรวยเลยปูรู้สึกว่าเราอะแต่เพื่อนนะแล้วเมียนลงเนี่ยยังสวยเลยถึงแก่ตัวเบาๆเลยเสียคุ้มสายยาเนี่ยเนี่ยเมียนว่าลูกเสียก้าวบ้างตัวเนี่ยเสียรู้ห้ามชุดเด็กกันสิลุ่มลุยยาเลยดีแค่ไหนมาทำเสียรู้ไหมคุ้มเป็นที่ไรกันเนี่ยดิเสียสวยด้วยเท่าไหร่ พี่แกเลยบอกว่าประเทศที่ดีกว่าเต็มไปหมดเลยอาเมียบาร์เลยพี่แกเลยบอกว่าอารามนะจะเสียอาเลวิชิมาเสกเจดีฮูเบอร์อาโยมชินเฮฮูเบอร์อาโยมดีเลยเสกเจดีบีเบอร์อาโยมเนี่ยบีเบอร์อาโยมดีเลยเนี่ยบีเบอร์อาโยมเนี่ยดีเวสเซกฮูเบอร์ดีเลยเนี่ยฮูเบอร์อาโยมเนี่ยฮูเบอร์เซกฮูเบอร์ดีเลยเนี่ยฮูเบอร์อาโยมเนี่ยเราอยู่แค่บ้านใครไม่ที่นู้นเอ็นดูลีกูเที่ยวมีมัวเราคนนั้นมาเสียเจ้าเลยมันเลยทั้งเรื่องฟ้าบ้านตม
်ခုနကအာရုံ20
ဒါလေးတွေကိုပဲအဲ့တော့ဆရာကားပေါင်းတယ်လေမြင်လိုက်တယ်နဲ့ပြီးရတယ်မရှိတော့ဘူးဆိုတာလေဒါအပြင်ကနောက်တော့ဒီမရှိတော့ဘူးဆိုတာသိတယ်တင်ညာဘယ်လိုမှတ်လဲသိလားဘာမှပြီးရတယ်မရှိတော့ဘူးသွားလည်းမှတ်တင်ညာကဘောမှတ်တာမဟုတ်တော့တင်ညာသွားလို့လိုက်မှတ်လိုက်တယ်ကိုကဘာမှလုပ်ပေးနေစရာမလိုအဲ့တင်ညာကိုနင်းလားအဲ့တင်ညာလိုက်မှတ်ဆက်တော့လို့ခိုင်းကြာမလို့သူကသူ့ကိုမှတ်နေတာတပည့်ကောင်းခုရှိရတော့တပည့်ကောင်းမရှိလားไอ้เตญ่าอะลงกองตัวกูแฟดเนี่ยตัวเราอ่ะชื่ออ่ะไม่หุดาเลยไม่หุดาเลยกูแฟดนะทีเราอ่ะตัวอ่ะไม่หุดาเลยลงคือลักษณะเนี่ยดีเตญ่าอ่ะกูแฟดอะคู่เนี่ยมาตัวเราเปลี่ยนจ้องอ่ะแล้วสว่าเปลี่ยนในเดิมมาดิมันกันเนี่ยอเปลี่ยนป่ะเนาะดีอ่ะเลยตรีท้าพี่แล้วดีโลดิจ้องมาจ้ะแมดเตญ่าแมดป่าเนี่ยแหละดิแล้วอีกอ่ะดิกูอ่ะหลุดตาบ่เปียตัวอ่ะเปลาะเลยไม่เมียรู้ไม่เมียรู้สู่พี่แล้วกูอ่ะตรีมาท้าเนี่ยตัวไม่เมียรู้เปลาะอ่ะตัวติดว่าเลยไม่แย้วซะเนาะเสียดิโลดิอึดอยู่ว่ะเออเสียผัดตันแก่ล่ะไอ้โหลไปผัดตันแก่ล่ะโซลุริอ่ะตะกูตะกาอีโลไอ้โหลนี่เท่เลยล่ะดาบิ่มแม้ตรีวุริยะตะมานี่ก็ตีถามมาดีปัญญาใบก็เลยตบออกไอ้นักขุป้องไว้เลยสิผิดไปเลยเสียเปลืองในอาจารย์เนี่ยโกสิทธิ์แต่มาตะอายตะอายขัดเลยไอ้โหลนี่มันไม่หลบไปเนาะดิโลน้าเลยหอบดิไอ้เนาะดีเสียเปลืองဘာဝနာဆောင်နဲ့တညာကြောင်းတော်မှာဖြစ်ပါတယ်။အဲတော့ဆရာတို့ဟုတ်လားဒီမိစ္ဆာဒုက္ခအနတ္တအတုပါဆိုတာသူအနိစ္စနဲ့အနတ္တတော့ပြောပြီးပြီ။နားလည်းကြောင်းပြောမလို့။ငေါ့လား။လှကျင်လား။ပြောပြောလှကျင်လားမလှကျင်ဘူးလား။လှကျင်ပါဘူး။အဲ့တော့ဘယ်လိုမလားဟမ်မလှကျင်လို့ဖတ်ရအောင်လား။မလှကျင်လားမလှကျင်ကျန်တဲ့ပြောပြောလို့ရတယ်လာကျင်တာကိုဘာလာကျင်တော့တွင်လို့ရတယ်မလာကျင်တာကိုလည်းလေအဲအဲ့လိုလည်းပေါင်းပေးလို့ပြီးလို့ရတယ်နော်ဟုတ်ပြီအဲ့တော့စာမျက်နှာ27မှာပါလောကမှာအလားပါကိုတိုက်တာကြတာလေစာမျက်နှာ27လောကမှာအလားပိုက်ကိုကြက်ကြတာလေလူတွေကလာကျင်ကြလေလာရင်ဆိုတာလေတညာနဲ့မှတ်ထားတာပါသူပတညာလို့ဆိုတယ်ဒီတော့တရားလုပ်တယ်ဆိုတာတညာပြောင်းလာတာပါပညာဥဆောင်နေမကနေ့အမြင်တစ်ခုပြောင်းသွားတာပါ။လှကျင်နေဆိုတာကမလှလို့လှကျင်နေတာပါ။လှနေရင်အလုရှုပ်ခံပြီးအလှပဲပြင်းမလဲ။ယုံဉာဏ်တွေကဘယ်တော့မှမလှဘူး။ဖြစ်ပြီးပြက်နေတဲ့အချိန်တိုင်းအိုးနေတဲ့ယုံဉာဏ်တွေကိုလှပါတယ်လို့ပြောလို့မရဘူး။လှဖို့နင်းနေသားသားယုံဉာဏ်ဆိုတာပုံသဏ္ဍာန်မှမရတာ။လှတယ်ဆိုတာပုံသဏ္ဍာန်လို့လည်းသတိမပြုမိဘူး။လှတယ်ဆိုတာပုံသဏ္ဍာန်ပဲရတယ်။လူတွေကမျက်နှာကိုလှအောင်ပြုပြင်ကြတယ်။တကယ်တော့ပုံတရံကိုပဲပြင်ကြတာပါကိုယ့်ဘလိုနဲ့ကြိုက်တဲ့ပုံတရံဆိုရင်လှတာပဲကိုယ့်ဘလိုနဲ့မကြိုက်ရင်မလှဘူးကားဒီကိုမြင်ရင်ပုံတရံမျိုးမျိုးပေါ်မှာပဲကိုယ့်ဘလိုတိုင်းလှပြီးမလှဘူးဖြစ်တာပါဒီတော့ရုပ်ကိုတီးသွားရင်မာရာပြော့တာပူရာအေးရာမှာလှတာမရှိဘူးရုပ်ပေါ်မှာတင့်တယ်တဲ့ရှုတော့ကနေမကြိုက်တော့တာပါအဲ့ဒါကိုအတုပတညာလို့ဆိုပါလေကျွန်တော်တို့ကအတုပဆိုရင်အုတ်ကောင်အလောင်းကောင်ကြီးပဲသွားမြင်နေတယ်အတုပဆိုတာတင့်တယ်လို့မယူတော့တာပါအလှဘာလို့ပြင်လဲမင်းရင်တင့်တယ်အောင်လုပ်ရတာပါဒီရုပ်ကိုဘလို့ကြည့်ပြင်ပြုပြင်မလှလို့တင့်တယ်အောင်ပဲလုပ်ရပါလေလှခြင်းလို့လုပ်နေတာမဟုတ်တော့ပါဘူးလှခြင်းနဲ့တဏဘလို့ပြုတ်လဲဆိုရင်ယုံဉာဏ်ကိုသူ့ဘလို့ထင်အောင်ဖုံးနေတဲ့အဝိဇ္ဇာပဲလို့ပြုတ်သွားတာပါရှင်ဆိုတာယုံစရာလို့ထင်တယ်ငယ်ငယ်တုန်းကရှင်နဲ့ဆော့ကြလေလူကြီးတွေကရှင်ကိုယုံစရာကြီးမစွန့်နဲ့ဆိုပြီးပြောကြတယ်ဒီတော့တညာကယွန်စရာလို့မှတ်ခဲ့တယ်တရားတွေအထုတ်တော့ရှုံကယွန်စရာမဟုတ်ဘူးတန်ကြီးလေးပါပဲရေကြီးဆိုရတဲ့တန်ကြီးလေးပါပဲရေဆိုရတဲ့တန်ကြီးလေးပါပဲတန်ကြီးလေးပါတွေပေါင်းစုထားတော့ပါရေကြီးဆိုတဲ့ပထဝီဥဆောင်တဲ့တန်ကြီးလေးပါကိုရေဆိုတဲ့အာဘောဥဆောင်တဲ့တန်ကြီးလေးပါနဲ့ဖွဲ့စည်းလိုက်တော့ရှုံဖြစ်သွားပြီးသူ့သဘောသူဆောင်ကြတယ်တော့ပါရှုံမှာယွန်စရာမဟုတ်ဘူးလို့မှန်ကန်တဲ့အမြင်နဲ့လည်းသိသွားရောတညာကမှတ်ပြန်တယ်ရှုံမှာယွန်စရာမဟုတ်ဘူးလို့တညာကမှတ်တော့ရှုံပြီလည်းမယွန်တော့ဘူးမကြိုက်တဲ့ကိလေသာမှဖြစ်တော့ဘူးမှန်ကန်တဲ့အမြင်ဆိုရင်အရှိကိုအရှိတိုင်းသိမြင်သွားတာပါအဲ့ဒီလိုမှန်ကန်တဲ့အမြင်ကပညာပါပဲအဲ့ဒီမှန်ကန်တဲ့အမြင်ကိုတညာကမှတ်တော့တာကျွန်တော်တို့သတိထားထားမထားထားဒီတညာပေါ်တိုင်းကရှင်ကယွန်စရာမဟုတ်ဘူးဆိုတော့ကိလေသာကငြင်းပြီးသားပြီ။တချို့ကတတိအမြင်ထားရမှလားဆိုတော့မဟုတ်ဘူး။
တတိယပညာဖြစ်အောင်လုပ်တာပါပညာကတညာကိုကိလေသာကင်းတဲ့အတိမျိုးမှတ်တဲ့တညာဖြင့်ကြောင်းနိုင်အောင်ဆွမ်းချက်ပါလေခန္ဓာကြောင့်ဖြစ်တဲ့စင်းရဲကကိုနာတိစင်းရဲပါဒါလည်းထင်ရှားပါလေဟုတ်ပြီအဲ့တော့ဆရာမလေးကလည်းပြောမှာလားလားတယ်မလားကြီးလားလားတယ်နဲ့ဆိုမခံလိုက်တာပဲကျွန်မမလားပါဘူးဆိုမလားလို့မဖြစ်တာလားချင်တာလေလားလည်းဆိုရင်လားเสียလို့သေးလားอ๋อไอ้ล่ะเว้ยวันนี้ตัดเจนน่ะเปล่าเสียหลาวิดาล่ะไอ้หนูเปล่าเนี่ยตัดเจนน่ะเสียหลาวิดาล่ะอ๋อไอ้หนูไม่เปล่าแต่ก็เปล่านี่ดิไอ้น่ะไอ้เป็ดตันอ่ะทีนี้ว่าตะคามาซินซินซาเนี่ยเตะเลยจริงๆมันไม่ใช่ล่ะเปล่ารู้สึกว่าติล่ะล่ะเปล่ารู้สึกว่าเสียแค่พอพูล่ะล่ะล่ะเลยติล่ะไม่ล่ะล่ะเลยติล่ะตัวทีนี้ว่าจ่อซินน่ะล่ะล่ะล่ะเราติเลยမလှတာဆိုပါလေကဲပြော What is beauty လှတယ်ဆိုပါလေပြောပြောပြောလှတယ်ဆိုပါလေရှင်းသူကုန်းတို့ပြောကြည့်ရပြောမဟုတ်သေးဘူးပါနေတယ်ဆရာပြောတယ်လားပုံကနာလေးတစ်ခုတော့ဆရာပြောတာကားလေးပဲဖြစ်ဆရာကကားလေးပဲကားသင်းကြီးဝိုင်းကြီးကုန်းတို့နေတယ်အမေအဲ့ဒီကားတချို့ကလှတယ်လို့ပြောတယ်တချို့ကမလှလို့ပြောတယ်ကားကအဓိကမဟုတ်ဘူးကို့အလိုအားအဓိကဒီကားကကို့လိုနဲ့ကဲအဲ့ဒါလှတော့ကို့လိုနဲ့မကဲရင်ဟုတ်ပါဘူးဘာမှဒါဒါမှလှကဟုတ်မှရှိမှာပြမရှိတာကို့ရှိမှရှိကို့စိတ်မှာအဖြစ်ဒီလှဒီပဲရောက်လာရင်တော့ပဲရောက်လာအပြေးမှာစဉ်းစားတာအဲ့လိုစဉ်းစားတယ်ကျွန်တော်ကနော်ဒီလိုနဲ့ကတော့ဘလို့ပြောမှမသိဘူး။အမလာလာမင်းလေးတွေပိုတည်ရမှာ။ဥမာဆရာအလာတရားဟောတာသူပြနေအလာပဲမှရှိလဲဆို။အလာပဲမှရှိတယ်။ဒီတော့မှအလာပါလား။ဒီတော့တော့တစ်ခါမှအဲ့လိုဟိုစဉ်းစားစမ်းစစ်စဉ်းစားတဲ့လေ့ကျင့်မရှိဘူးကျွန်တော်က။ဘာအဲ့ဒါပဲမောဟခေါ်တာ။ဘာမှတင်းတင်းကြပ်ကြပ်သိတာမဟုတ်ဘူး။သူများပြောတာတွေပဲလိုက်လိုက်မှတ်ခဲ့ကြတယ်။ကျွန်တော်က။နော်အဲ့လိုကြည့်ဒါတော့တကယ်တမ်းကနှလုံးစလုံးကနှလုံးနဲ့တည်းကိုယ်လိုနဲ့ကြိုက်ရင်လားလေကိုယ်လိုနဲ့မကြိုက်ရင်ကိုယ်ရဲ့အလိုရဲ့ကိုယ်ဆိုတဲ့ဒိဋ္ဌိအလိုအတဏ္ဍဒိဋ္ဌိတဏ္ဍဒါပဲဗျာကိုယ်အလိုဆိုစကလုံးညကိုယ်လိုဆိုဒိဋ္ဌိတဏ္ဍဖြိုးရမယ်တစ်ခုပဲရှိတာပဲဟုတ်လားအဲ့ဒီဒိဋ္ဌိနဲ့တဏ္ဍကြောင့်ဒါလေးဖြစ်နေကြတာဟုတ်ပြီဆရာပြောပြတယ်တကယ်အလှတရားကိုပြောပြတယ်နော်ဆိုင်စီရတဲ့ချင်းစီရတော့เนาะပြားစီရတနေရာတော့ကြည်ကျွန်တော်တို့တမန်လူရလေတိတ်မခံစားရဘူးပြီးရင်ဒဲမယ်သူတို့ကအဲ့ဒါကြည့်ပြီလေပကြီးစီရလေသူတို့ရေးဖွက်လိုက်မမလီသူတို့ချင်းနေသူတို့ရေးဖွက်လိုက်ကြတော့ဟာတော့ကြည့်စီရလားကြည့်စီရပဲဒဲမယ်အဲ့တော့အလားတကယ်တော့အပြင်းမရှိတာမဟုတ်သူတို့ရဲ့မြင်နဲ့အမြင်ရှုတော့တခုကလှပါဆရာပြောတင်တာပန်းတာနော်အင်္ဂလိပ်လူတွေကဆရာပြောတာအာစလို့ခေါ်တယ်လူပညာဒီအလှတရားအမှုပညာပဲအမှုပညာအလှတရားတစ်ချက်ကြားဘူးလားဟောဘုရားဆိုတာဟောဒါပြည့်တဲ့ကိစ္စအဲ့တော့ပြောချင်တာကဒီမှာတော့တိချာမစမ်းစစ်ဘူးအဲ့တော့အလှပညာရှိတာဘာမှမဟုတ်ဖန်ဒီပညာရှိတယ်သူကဒီဟာလေးသိတယ်ဒီလိုဘယ်လိုလဲကောင်းမဲ့သူကဟိုကလာတာဘသူကလုပ်တတ်လားဒါပေမဲ့လူကအလှပညာတိလားမင်္ဂလာဆောင်သူတွေတိုင်းလို့ဖြစ်တယ်တိလားအမပူလာလာတယ်အမပူလာလာပေါ့အကြောင်းလေးတောက်လာ။ဘဝစားရည်နဲ့အကြောင်းလေးနဲ့ညနေလေးချေလာ။မင်းလား။လာလာသူကသူ့ကိုယ်သူလာတယ်ထင်တာလေ။အမဘာလို့လာတာဒီလား။အကြောင်းမြင်ရမယ်လာလာတာ။ပုံမှန်ဒီပုံပဲ။ဇရာဇရာလည်းအဲ့ဒါဒီလိုဇရာသိတာဇရာပြောပြအောင်မယ်။တရားဘာမှဆန်းကဟိုဆန်းကြီးမဟုတ်ဘုရားကအားကျေးဇူးတင်တာမဆန်းလို့ကျေးဇူးတင်တယ်လို့။ဇရာအဲ့လိုပေါ့နော်။ချင်းစိတ်နောက်စိတ်လေးတွေကိုကတ်လာတယ်။ဒီပြင်းပြင်းတော့ပြီးတော့ညုံလေးတရားလေ။အမှန်တကယ်ဒီလိုကနေရွက်မယ်လေအတူတူပဲဒါပေမဲ့အကျန်းကြီးကိုယူကျင်လာလားညွန့်ယူကျင်လာလားညွန့်ယူဘာဖြစ်လို့လဲဘာလာတာလို့ပြောအဲ့ဒါတော့မပြောတတ်ဘူးစားတယ်ဆိုတော့ဟုတ်ပြီကဲဘာလာတာညွန့်လားအရောင်းတွေမဟုတ်ပြန်တော့အညွန့်လေးထွက်လာဆိုတော့တောင်းတတင်းတင်းလေးကိုကိုကြီးတောင်းတတင်းတင်းရှိကြလေလားဒါသာသိကြပြီသူကလန်းလန်းဆန်းဆန်းတန်းဆိုလို့ဖြစ်လာတာအဲ့တော့ပြောကျင်လာတာကဟုတ်လားဒီအရာတို့
လန်းလန်းဆန်းဆန်းဆိုတော့မတော့ပထဝီတွေဝါရောတွေတောင်းတော့တင်းတင်းတွေဖြစ်လာတာဒီဒီဖွဲ့စည်းပုံတွေကသူကဖွဲ့စည်းပုံနဲ့ရောက်ပုံညာကလေးတဲ့ကြီးတော့ပြောချင်တာကဆက်မဲ့အဲ့ဒီမှာဆက်ကြည့်တော့လားလေဆိုတာပုံကမ်းမဟုတ်ဘူးဒီအယောင်လေးလက်တာပဲအယောင်လေးတောက်လာတာကအဲ့အဲ့တော့ဆရာကကျစ်တဲ့ပုံတော့လူတွေတယောက်နဲ့တယောက်မင်္ဂလာဆောင်လို့လူတွေသွားမှာမှာကိုလှလာတယ်ဆိုပြန်ပေါ့ဘူးအယောင်လေးတောက်လာတာသိချပြန်စဉ်းစားကြည့်အဲ့ဆရာပြောချင်တာကဒါပေမဲ့သူကအလှဆိုတာအဲ့လောက်ပဲလို့အယောင်လေးတက်တာလှရတဲ့ဘက်ကတဏှာနဲ့လှတာကိလေသာနဲ့လှနေတာပြောချင်တာကဓမ္မပဲရှိတာဆရာပြောချင်တာအလှဒါပဲလေအဲ့တော့ခွေးရလည်းကြည့်မှာပေါ့လူတွေကြည့်ပြီးဒီလူတွေကထောင်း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 နဲ့ဘလို့ပုံသွားတယ်ဘုလို့ဒီမှာပေါ့သူတို့ကလည်းဆရာပြောချင်တာကဒီကကိုယ့်ဘက်ပဲစဉ်းစားတာဟုတ် Miss Universe ကြားဘူးလား Miss Universe ကမှားတယ်ပတ်တာ Universe 30ဘုံကုန်ပါမှားတာ Universe 30ဘုံမကုန်ပါမှာလေ30ဘုံပိုင်းအဲ့အလားနဲ့ပါခွေးတွေလည်းတဲပါမှာလေဟာဟုတ်လားဂျိုးသားတွေလည်းလာလေဟောမတ်ဘီလည်းလာလေအဲ့လိုစဉ်းစားမိဘူးလားအဲ့တော့ခွေးရလည်းတို့ခွေးချင်းချင်းပဲလာတယ်ဒီမှာပေါ့ဒီလူတွေလာတယ်ပဲချင်းပဲကွာကွာအဲ့လိုမခါမမစင်းလာဘူးကိုယ့်ကိုအတန်းနဲ့ပဲလူကစဉ်းစားလာလို့အဲ့တော့အလားတစ်ခုကဟာတကယ်လည်းရုပ်စရာကဘာမှသိချာစဉ်းစားရင်ဘာမှတကယ်လည်းဆက်လို့စဉ်းစားပြန်ရုပ်စရာကတော့အကြောင်းလေးရှိမယ်အတန်းလည်းရုပ်ပဲလေမာရာပြောတာလည်းပူလာပြီးတယ်ကတကယ်ရုပ်ရဲ့သဘောတရားတကယ်အလားဆိုတာလားဆိုတာကပြောတင်တာကတို့ထင်းနေတဲ့အလားမျိုးမရှိဘူးရုပ်ကရုပ်ပဲဆိုတဲ့ရုပ်သဘောတစ်ခုအဲ့တော့ဘာလို့ရတာလားအလှပြင်တာမဟုတ်တင့်တယ်အောင်လို့ရတာ။နေ့ကတော့အဲ့တော့ကိုယ့်ကိုယ်ကိုလည်းတင့်တယ်အောင်လို့မပြုလို့လည်းတိတ်လား။ကိုယ့်ကိုယ်ကိုဘာလို့အလှပြင်ရတာတိတ်လား။ဆရာဒီတရားလေးပြောပါလေ။အာရမဏပြစ်စရာပါလေ။မိန်းမတွေကအလှပြင်ယောက်ျားတွေပြောလိုက်ရှင်တို့တွေအလှပြင်ပေးကြတာ။အာကျွန်တော်စိတ်မချမ်းသာဖြစ်သွားမှာဆိုတော့။အဲ့ဒီမဲ့ဟိုသူများလည်းအကုသို့ဖြစ်အောင်ပြင်ခဲ့အောင်လေ။ဘာပုံဒီမှာမတည်ဘူးလား။အကုသို့ဖြစ်မှာ။ဒါသူများလည်းအကူအညီမပြောင်းလို့ရသေးတာ။ကိုကိုကိုအဲ့ဒါကစိတ်ထဲမှာအဲ့လိုတွေမပေါ်ခဲ့ဘူး။ကလောဘတည်းပဲရှိတာလို့လာကျင်နေပြုကျင်နေဆိုတော့ကြာကြတော့အဲ့လိုတွေဖြစ်နေတာလို့ကိုကိုကိုတင့်တယ်အောင်လေးပေါ့နော်။လောကမှာတင့်တယ်အောင်တော့ဘယ်လိုဆိုလုပ်လို့ရလဲ။ဒါပေမဲ့သူကတင့်တယ်အောင်ညံနေလို့တောင်လေကိလေသာနဲ့ဖြစ်နေတာ။ကိဒါပဲတရားလေးရ။အဲ့တော့လောကမှာဒီယုတ်ဒီကိုနှာတယ်ပြုတယ်ဆိုတဲ့တဏှာကိလေသာဘောနဲ့မတုံးတက်တာဆိုတဲ့အတုပလို့ခေါ်တာအဲ့ဆိုတော့သူမဆိုတာနှာတယ်လို့မယူတော့ဘူးနှာတယ်ဆိုတာကိလေသာနဲ့ပြောတာပါဆရာကဘလို့လဲဆိုတော့တင့်တယ်အောင်လေးပဲလုပ်ရမှာလောက်ပဲတိတ်တာယုတ်လို့ကြာဆရာဆရာဆရာပြောပြလို့ဆရာကဘလို့ပြောရင်စာလို့ဖြစ်မှာဆိုတော့ဆရာအမေ80ကျော်ပါလေဆရာအဝတ်နဲ့နေကြပါဆရာအမေရှိရောတိုက်နိုင်ဆုံး40သွားပါလေအမေနဲ့ကားလေးပါလေပြောပါနော်ဘုရားပြောတာပေါ့ခင်ဗျာဒါဆိုရင်ဒီမှာကိုယ့်ဘေကိုကြည့်ပြီးတော့အော်မင်းတော့ပို့သွားမှာလားလို့လဲဟာမမေပူလာမှာဟုတ်ပဲနဲ့ဒါရုပ်ပူလာပဲပြင်လားအမေဆိုဘုရားပြန်သိလားတညာပြန်တကယ်အမှန်တရားတစ်ခုကိုသိသွားတာရုပ်ပဲမင်းအိုလို့မြောက်လေရုပ်ကပဲအိုတာတကယ်တမ်းအမေရုပ်ကဘယ်ရုပ်ဆိုအိုတယ်ကြာလို့နေတာသစ်ပင်တွေလည်းအိုတာပဲဒါပေမဲ့သူကသစ်ပင်ဝါတတ်တယ်လူဥရာတတ်တယ်ငါးဥရာတတ်တယ်ဖြစ်နေလို့ဆရာရင်းတော့ဆရာလေးတွေပြောဥပါတယ်ဆရာဒီလို explain ပေးဖို့လုပ်တတ်ခဲ့လို့ဆရာကဘာဟုတ်တယ်လဲသစ်ပင်လေးကစပေါက်တယ်တဖြည်းဖြည်းကြီးလာတယ်ပိုသွားတယ်တည်သွားတယ်အဲ့ဒါပြဿနာပုံလေး natural process ပဲသဘာဝဖြစ်စဉ်တစ်ခုလေတို့လည်းအတူတူပဲလေတဖြည်းဖြည်းငယ်ရည်ကြီးလာတဖြည်းပိုးလာတယ်တည်သွားတယ်ဘာပြဿနာရှိလဲသဘာဝပဲဒါပေမဲ့တို့ကပြဿနာမလားအိုရင်လည်းဘယ်လိုလဲငါအိုပြီးနိုင်တော့ငါနာပြီးတို့ကဒီအိုနာနာကိုကိလေသာနဲ့ဖြတ်ဆွဲနေတာဒီကိလေသာပြဿနာကြီးပဲဒီကြာတော့အဲ့တော့တို့ကဒီရုပ်နဲ့တဲ့ကိလေသာဆိုတာဒါပြီးခဲ့တဲ့ပိုင်းကဆရာကပြောသွားပါလေအဲ့တော့ဒီဟာလေးကိုသိလာတယ်တို့ကလည်းကိုကဘယ်လိုပဲစဉ်းစားတာမေးအိုတယ်လို့ပဲတော့တော့စဉ်းစားရင်ကိုစိတ်ကဟိုဘေးဦးရဲဆိုစိတ်ထက်ပေါ်စိတ်မကောင်းဘူးငါတကယ်ကိုပေါ်လာတော့ဟာရုပ်ဦးရဲဆိုတော့ခုနကစိတ်မကောင်းတာပျောက်သွားတယ်ဘာလို့အမေကကိုနဲ့ဆိုင်တယ်လေရုပ်ဆိုတော့ရှိသည်ဘာဘာတရားပဲတော့ဒါပါပဲဆရာပြောတင်တာဟာဒါပေမဲ့တို့ကအဲ့လိုဖြစ်ဖို့ဆိုတာကိုကဒီရုပ်ကိုတညာကို train လုပ်တာပါဟုတ်တညာကငါအမေဆိုတာကဥပဒဏ်ကြီးကဆွဲပြီးသားတို့ထူးလုံးနေကြ
မလို့ငငယ်လေးကကို့အမေဆိုဆွဲခဲ့ပြီလားဆွဲမဲ့တော့မသိပါဘူးအမေကအမေပဲပေါ့ဒါပေမဲ့အမေဖြစ်နေတယ်သူ့အခုကရုပ်ကိုတင်ညာကပြီးပြီးနိုင်လာတယ်ဆရာထရိတ်လုပ်လိုက်ခဲ့တော့အဲ့လိုမဖြစ်ဘူးဟာဒါအမေကမေးပူတာမဟုတ်ဘူးရုပ်ပူတာပဲဆိုတော့ပြီးသွားဆံပေးတယ်ဒါဘာပြောတော့တင်ညာတင်ညာထရိတ်ရအဲ့လိုလူကလည်းဆရာပြောတင်တာဆရာအဲ့လိုသဘောပေါက်မလဲရုပ်ဆိုတော့အားလုံးကတကယ်အိုးနေတော့ဘာမှစိတ်မကောင်းစရာသူကရုပ်ပေါ်လာလို့ရှိလိုက်တာဘာရလဲတရီးရတရီးလာတဲ့ကိလေသာပယ်ပြီငါမေးဆိုရဲဘာဖြစ်လဲငါမေးလိုက်တော့ကိလေသာစပြည့်နေပြီငါမေးဆိုလို့လည်းတင်ညာစိတ်မကောင်းတာလားလေငါမေးဆိုတာဘလို့ယူလိုက်တာတင်ညာယူလိုက်တာလေအဲ့ဒါလည်းစိတ်မကောင်းတာလားလားပြောတင်တာကိုယ်ကိုအော်တရားဒါပဲလို့ဆရာပြောတာဆရာလည်းကစားရရေးထားဖို့ဆရာကိုယ်တိုင်ဖြတ်သန်းခဲ့လို့ရေးပြခဲ့တာအဲဒီလိုဒါမှ impress ဖြစ်တယ်ဟုတ်တယ်ဆရာကြီးပြောတဲ့ပြင်မှာဟောဆရာပြောတာဒါမှလည်းတရားပါတာမဟုတ်နေတဲ့သူကတိကာဒီဖြစ်နေတာဟုတ်ဘူးဆရာကိုယ်တိုင်ဒီလိုပြောင်းနေတယ်ဆိုမှဆရာလည်းဆရာပြောင်းမှပြောတာပါဒီလိုဆရာကြီးဒီလိုအခုဆရာပြောလိုက်လည်းဘယ်စားမှလည်းမရေးပါဘူးဆရာပြောတဲ့ကဆရာကြီးပြင်ကြီးတွေပဲရေးကြမှာပါနော်အဲ့တော့ဒီရုပ်ပေါ်တာပါလူပေါ်တာမဟုတ်ပါဘူးနောက်ကြလေငါတို့ရုပ်ပြင်ကြတယ်လို့တယ်သူချုပ်ပြောတယ်ရုပ်တော်တော်ကြာတာပဲ။ဘာတရားရလို့လဲ။သူပြောတဲ့ရုပ်တော်ဘလို့ရုပ်လဲ။သူရုပ်ကယုံဖြစ်နေနေလေ။တကယ်ရုပ်တည်ကြာသွားပြီလို့သူပြောတယ်တရားရ။ရုပ်ဆိုကြာပါလေ။မဟုတ်လား။ရုပ်ကမဟုတ်လား။ဟုတ်ပါရဲ့။ဥရဘလို့ဒီ။အတော့ပြောဥရဘလို့ဒီလေ။ရောင်ကြောင်း။အဲ့တော့ရုပ်ရှင်တွေပဲမိကန်တွေခဲ့မဖြစ်။ရောင်ကြောင်းဥရဘလို့ဒီလေ။ဥရကြောင်းလား။ဟုတ်လားကြောက်လားကြောက်တာမနဲ့ကိုယ့်ကိုယ်ကိုအိုးနေပြီဟုတ်လားတိလားတပုန်ကြီးစစ်စစ်တော့တယ်ငါမမလေးငငယ်တော့ပုန်လေးချက်တာဟောဒါတိဟိုဟိုလားဆရာလေးဆရာပြောတယ်ကျွန်တော်လည်းတတိလေးပါးဒီသင်တာတော့သိတာပေါ့ဘုလိုတဲ့ဘုရုတ္တရလေးကြီးတတိလေးပါးရှိတယ်ပထဝီလိုအာဘောတေဇောလိုဝါရောတေဇောလိုပူရဲ့အေးတယ်ဟုတ်ဘူးပူတာတေဇောကြောင့်ပူတာကိုတေဇောပဲကိုလောင်မှာလားအဲ့နဲ့ဆရာပြောနေတာဒီဒါဒါလိုကျုပ်လို့ပါဒါဒီမှာပြောပါတယ်သူစဲနေတစ်တစ်ဖြစ်တယ်ဆရာတို့စဉ်းပြမှာတင်ရတယ်ဒီအရင်ပြလေအောက်ကအများနဲ့အစ်တစ်ဖြစ်နေရေပြအပေါ်မှာစဲလေးတွေတော့ပြုတ်ပြသွားတာပုတ်ကြည့်ကြီးပုံသူကစဲရပြုတ်ပြုတ်နေကျွေးနေတာမှတ်တာအဲ့တော့ဒါလည်းအဲ့တော့ဆရာပြောနေတာဥပမာဆဲပဲပြောပါလို့ရုပ်ကပြောဆဲပဲပြောတာဖြစ်တည်ပြက်တင်းနဲ့တုံးတေးပြီးတေးတဲ့နောက်ဆဲတည်ဖြစ်တင်းနဲ့တုံးတင်းနဲ့တုံးတော့ဘလို့ပုံလဲအတိတ်ဖြစ်နေအဲ့လိုမျိုးနောက်တိုင်းကောင်းတဲ့သိနေရဒီကောင်းနေကဘလို့ဖြစ်ပြက်တော့ဟုတ်ပြီဖြစ်တိုင်းပြက်နေနောက်အတိတ်ထွက်တယ်ဘလို့ဘလို့တော့ပုံမလဲဆိုတော့ဒီ question တက်တယ်ဒီကောင်းနေကအဲ့လိုမျိုးလုံးမိတဲ့တယ်သူကအဲ့တော့ပုံဘူးသူ့ထဲမှာတေးစောပါဒီရုပ်ထဲမှာတင်းနဲ့တုံးဆိုရတယ်တေးသွားတဲ့ဘာနဲ့ရုပ်တခုကဒါပေမဲ့နောက်ရုပ်တခုဖြစ်ရင်တင်းတဲ့သမဆာ၄၅၆ကဖြစ်တယ်ဘာလို့ရှင်းတည်စောရောနောက်တည်စောမှာဖြစ်တယ်ရင့်တော့ရင့်တော့အစ်စ်တော့ဖြစ်တယ်ဒါပေမဲ့သူကတက်ကဆာဖြစ်တယ်၃၄၅ဖြစ်တယ်အဲ၄၅၆ဖြစ်တယ်၄၅၆ဆိုရင်ရုပ်တခုတေးသွားရင်ဆဲတခုတေးသွားရင်နောက်ဆဲတစ်ဖြစ်လိမ့်မယ်ခွန်ရှိကူဖြစ်တာအဲ့လိုနဲ့သူကသူဆက်ပြတယ်မယ်ရင်ွေးတယ်ဒီရင်ွေးထက်တယ်မိဖို့ guess မိဖို့တခါပြတာချက်ချင်းကြီးဘူးလားအဲ့မှာပထမကလေးရုပ်ကချုပ်သွားရင်နောက်ရုပ်တစ်ခုကအဲ့တည်သွားတယ်နောက်တစ်ခုတည်သွားတယ်အဲ့မှာတစ်ဖြည်းဖြည်းချင်းမှတော့မဖြစ်တာပူပူလာဘီကတော့ဒီအချိန်ပဲဘီထက်ပူပြီးတော့ပူလာတယ်ပေါ့ဆရာပြောတင်တာဟာဒါတော့နေလားအော်အဲ့မှာကိုယ်ပူလာတော့ဘလို့ပူမှမသိဘူးတို့ဟာနေလားအဲ့လိုဖြစ်တယ်ဟာတို့ခုအဲ့လိုကြည့်တာခံရဲနဲ့လည်းပူနေတာပဲရုပ်ကပူတဲ့ရုပ်ကတော့မကောင်းဘူးလားခါလေးတော့တရားရသွားနိုင်တယ်ဒီကိစ္စကအဲ့လိုများသိသွားလို့ရှိရင်ဒါပေမဲ့အဲ့ဒါတညာမပတ်ဘူးလေတညာမရသေးဘူးရုပ်ကပိုးတယ်ဆိုဖြစ်ဘူးသူကပြူတော့ပဲအဲတညာတော့ပြန်ပေးနေတာပဲတက်လားဘာလေးတော့သွားကြည့်လို့ပဲရောတယ်ကွာသူကသူ့ကိုတညာလှည့်စားနေတာကိုမသိဘူးဒီတညာကနော်ဘယ်တော့လို့လှတယ်ဆိုတာဆရာတို့အဲ့လိုသုံးတတ်မှာလှတာဘာကလဲပုံကရန်လှတာလည်းမဟုတ်ဘူးပုံကရန်ကမဆိုင်ဘူးဒီတရားဆိုင်တာအဲ့ပုံကကိုလိုနဲ့ကြိုက်ရင်လှတော့ကိုနဲ့မကြိုက်ရင်မလှဘူးလေဒါပေမဲ့ကိုလိုတိုင်းပြင်ရတာပေါ့နော်လောကတတ်မှတ်ချက်တစ်ခုပါဒါကလှတယ်ဆိုတာတတ်မှတ်ချက်တစ်ခုပဲ
ဒါပေမဲ့ယုတ်ကိုတကယ်သိသွားတဲ့အခါကျရုပ်တရားယုတ်တရားဘာမှလှတယ်ပြောလို့ဆရာတို့မာရာပြောတာလည်းယုတ်ပဲပူရာကြီးလည်းယုတ်ပဲအဲ့ဒါလှတယ်ပြောလို့ရတယ်တကယ်သိသွားတာဆရာပြောတင်တာနော်ကျွန်တော်ကအပေါ်ယံအပီယံနဲ့စတေးအင်္ဂလိပ်ရတဲ့အဲ့လိုမျိုးတော်တယ်လို့ beauty is skin deep ဒါပြောလို့ skin deep ဒီဟုတ်လားလေဆိုတဲ့လူတယောက်လေအရေးကြီးခွာကြည့်လိုက်စားလိုက်ဟမ်ဒါပဲလေဒါပေမဲ့အနောက်ဘက်ကောင်တွေအဲ့လိုလိုစဉ်းစားတတ်တယ်သူတို့ကဒါပေမဲ့တို့မှာကလေကိလေသာအရင်တော့တောင်းငင်းလိုက်ငင်းလိုက်တာဖြစ်နေလားဘလတ်ဆိုတာတညာတညာဆရာဒါလေးကိုပြေးချင်တာတညာဒါမျိုးကိုနှားတယ်လို့ယူတိုင်းလေသူကတွေးလိုက်တယ်နှားလိုက်တာဆိုတာနဲ့လေနောက်ကလောဘကတားနေတာမရဘူးပတ်တာဒါပဲအဲ့တော့တင်ရဒါပေမဲ့ဒီကောင်ကတော့ဖြတ်ပါရဲ့မြင်းရောင်ကြားရဲ့အတန်းတော့တကယ်တော့ဘလုံးမှပြည့်စုံမှာလဲဆိုတော့အနာဂတ်ဖြစ်မှာပြည့်စုံမှာဖြစ်ပါလေအနာဂတ်ဖြစ်တော့ဘယ်ရုပ်မှယောက်ျားမိမမြူတာအလကားမြူကျင်လို့မြူတာမဟုတ်ဘူးဘယ်ရုပ်မှလှတယ်လို့ကိုသူမယူတော့ဘူးဆရာဒီရှိမှလေမျက်တည်တို့လေတော်ရိုးတွေလို့ချပြလာမယ်စားခြင်းနဲ့စိတ်ပေါ်လာဘာဖြစ်လို့လဲစားလို့စားလို့မရဘူးလို့တကယ်သိသွားရင်မစားချင်ဘူးတို့ကတရားကိုအဲ့လိုရှိတော့မှမကြည့်တတ်လို့စားလို့မရဘူးလို့ဒီလိုမစားချင်တာခုခဏကဘာတိုက်ကတော့မြည်ရှည်သွားလေဘာမှလည်းမရှိဘူးလက်ကားတင်ကိုကြိုက်ကကြိုက်ချင်နေရတာဘလို့စိတ်ကတညာစားလို့ရလို့ပြီးနေတဲ့တရားကိုတို့တညာပြောသွားတာအဲ့တော့ဆရာကလက်ပြတားကြပါပဲဆရာပြောပြတယ်တကယ်သိရမယ်အဲ့အဝိဇ္ဇာပဲလို့ပြောတာတကယ်သိတော့တာဝိဇ္ဇာပဲမျက်တိကောက်ရိုးတွေစားလို့မရဘူးလို့တကယ်သိတော့လည်းစားချင်တဲ့ကမလာတာနေလိုက်တာလည်းစားလို့ရတယ်လို့တညာယူလဲယူစားချင်တဲ့ကတခါလည်းပေါ်လာပဲကိလေသာခံရလိုက်တာဒါပါပဲဆရာပြောတယ် principle ကိုရင်းနှီးနားလည်အောင်စားမှာအဲ့ဒီမှာကျင့်တဲ့အခါမှာဒီလိုကျင့်မယ်တရားကသိတာပဲဆိုတာကိုကိလေသာကိုတကယ်ပဲတိုင်းမှာဖြစ်ပါဆရာပြောတယ်ကသူကတအားကြီးကျင့်နေပြီးတော့ဘလို့ပယ်မလဲမသိဘူးကိုလက်တွေ့ဘွားထဲမှာလည်းဘလို့ effective ဖြစ်မလဲမသိဘူးဒါကထိုင်မှပဲတရားလိုဖြစ်နေတော့ဒါတော့မဟုတ်သေးဘူးထင်တာပဲကျွန်တော်တို့လောက်လက်တွေ့ကြတဲ့ apply ဖြစ်နေတဲ့လောက်ခက်မှာကျွန်တော်တို့ကလက်တွေ့ကြမှာဖြစ်ပါလေကိုကိလေသာကိုကိုဘလို့ပယ်နိုင်ခွင့်လဲကိုစဉ်းစားလက်တွေ့ကြတယ်เนาะအမှုဆရာဒီတညာကိုကောက်တင်တာဒီတညာကပဲတညာပြောင်းမှာပဲကျွန်တော်တို့ရဲ့အမြင်ပြောင်းလာပုဂံနဲ့လေဘုံတည်ထက်တာစာကုန်ကားလေပုဂံနဲ့ပါဘာမဟုတ်မှမကြမ်းတော့ဘက်ချစ်စိတ်ပေါ်လာဘာဖြစ်လို့ရှိပါဘူးမှန်တာအဲ့ဒီတိုင်မလေးဖြစ်ပြီးရည်ပြက်သွားပြီလို့တကယ်သိလို့ရှိရင်ဘယ်တော့မှပြောမလားဟဲ့လားဒီတော့တော့တကယ်ပကံနဲ့ကိုတကယ်မရှိတော့တော့လက်ချစိတ်ပေါ်လာပေါ်ပါဒီလိုပဲလေ principle ကိုအဲ့လိုလားဒါမလဲသဘောတရားဖြစ်တော့အတူတူပဲကျွန်တော်ကတကယ်မကြံတော့ဘူးလို့သိလို့ရှိရင်လက်ချစိတ်ပေါ်ဖို့ဘယ်တော့မှပြန်တွေးချင်တဲ့စိတ်ပေါ်မှာပြန်တွေးသိလို့ဒါပြန်တွေးတာပြန်တွေးချင်လို့ပြန်တွေးနေတာကျွန်တော်ကခုကဘာဖြစ်လဲလူကြီးချင်းလေးလားစားချင်းလေးလားဟာကျွန်တော်ကဒီလိုနားလည်တော့မှဖြစ်ပါရဲ့နော်ဟုတ်ပါပြီအဲ့တော့ဒီရုပ်ရဲ့သဘောလေးရတယ်ဒါဆရာဥပမာလေးပြောတာကလှလဲဆိုတာဘာလဲလဲကိုယ့်ကိုယ်လည်းမစဉ်းစားချင်ပါဘူးနော်အဲ့တော့ဟုတ်ပါပြီအဲ့တော့ဆက်ဖတ်ကြမယ်နော်စာမျက်နှာ29မှာပါအဲ့ဒါ29မှာပါစာမျက်နှာ29လောကမှာအနာတိကထင်ရှားလို့လေမြတ်စွာဘုရားကဓမ္မစကြာမှာဒုက္ခသစ္စာကိုဟောတဲ့အခါလူများနားလည်သဘောပေါက်တယ်အနာတိကစင်းရဲတယ်အဲ့ဒါခန္ဓာစင်းရဲပါချစ်ခင်နှစ်သက်သောသူနဲ့ဝိကွင်းရတာစင်းရဲတယ်ဆိုတာကိလေသာစင်းရဲမချစ်မနစ်တဲ့သူနဲ့ပေါင်းတင်ရတာစင်းရဲတယ်ဆိုတာကိလေသာစင်းရဲပြီပါလူချင်းနာမရတာစင်းရဲတယ်ဆိုတာလေကိလေသာစင်းရဲပဲဒါပေမဲ့ကျွန်တော်တို့ကခန္ဓာစင်းရဲနဲ့ကိလေသာစင်းရဲတွေကိုဒီရှုတော့ကမစဉ်းစားခဲ့မိဘူး။နောက်ဆုံးတော့ပိစုပါဒနာခန္ဓာဒုက္ခဆိုပြီးတော့ဆဲလိုက်နိုင်တဲ့ခန္ဓာ၅ပါးတွေဟာစင်းရဲအစစ်အမှန်ပါလေ။ခန္ဓာ၅ပါးရမှာတော့ခန္ဓာဒုက္ခကအရင်တည်ပြီးတော့သူ့အတွက်စားစရာ၊သူ့အတွက်နေရာ၊သူ့အတွက်ဝတ်စရာ၊သူ့ကျန်းမာရေးအတွက်စီးပွားရေးလိုအပ်တာပေါ့။သူ့ကိုဒါရီမပေးနိုင်လို့ရှိရင်နှိပ်စက်မှာပါ။ဒီခန္ဓာကိုစားဝတ်နေရေးကျန်းမာရေးနဲ့မစင်းရဲရအောင်အနည်းဆက်မခံရအောင်ဖြည့်ဆည်းပေးနေရတယ်လို့ဉာဏ်မှမပေါ်နေသေးဘူး။ဖြားရင်ဒီခန္ဓာကနှိမ့်ဆက်မယ်။စားစရာမရှိရင်ဒီခန္ဓာကနှိမ့်ဆက်မယ်။ဝိဇ္ဇာမရှိရင်ဒီခန္ဓာကနှိမ့်ဆက်မယ်။နေခြင်းမရှိလေဒီခန္ဓာကနှိမ့်ဆက်မယ်။ဒါကြောင့်သူ့အတွက်ရှာဖွေနေရတာပါ။
ခန္ဓာစိရဲ့တတ္တဝုတွေဖြစ်စည်းကိုစောင့်ဝင်နေရေးတွေရှာဖွေရင်းနဲ့ခိလေသာစိရဲ့တွေထပ်ပေါ်လာကြပြီယုံနံရှိနေသမျှစားဖို့ဝတ်ဖို့နေဖို့အတွက်အစိရဲ့ခံအနိစ္စခံနေကြရအောင်ပါပါဒုက္ခဝေဒနာဆိုတာအကြောင်းတိုက်ဆိုင်လုံးခဏပဲဖြစ်တာပါဗေဒီဆရာတော်ဘုရားကြီးပြောသလိုဒီကမြင့်ရာကမြင့်ရာစင်နာတဘာဝပဲဘာမှလွတ်ပေးစရာမလိုဘူးစံတက်ဖို့ကပြုပြင်ရတယ်အထုပါလေအဲ့ဒီတိုင်းနဲ့ဒီခန္ဓာကိုသူ့သဘောတိုင်းတိုင်းဒုက္ခလားဒုက္ခလားဆိုတော့သူ့သဘောသူဆောင်ကြလိမ့်မယ်ဘာမှမပြုပြင်နဲ့အစာလည်းမကျွေးနဲ့တန့်ရှင်းရေးလည်းမလုပ်နဲ့ထိုင်လည်းမလုပ်နဲ့အိတ်လည်းမလုပ်နဲ့သူ့ရဲ့ပဂတိသဘောကပေါ်လာတာလေကောင်းလားမကောင်းလားဆိုရင်မကောင်းတဲ့သဘောတွေပဲပေါ်ပါလေညစ်ပတ်လာမယ်ဖောက်ပြန်လာမယ်ဗိုက်ဆာလာမယ်ဗိုက်နာလာမယ်တောက်တင်းလာမယ်ညောင်းညာလာမယ်ကိုက်ခဲလာမယ်ကောင်းတာတွေတော့မပေါ်ပါဘူး။ဘာပြုလို့လဲ။သူကကောင်းတာမှမဟုတ်တာ။ဒီတော့ယုတ်နယ်ရဲ့ခန္ဓာသဘောကညနေမှပေါ်လွင်လာတယ်။ယုတ်နယ်ရဲ့သဘောကသူကောင်းဖို့ဆိုရင်ပြုပြင်ပေးရတယ်။မျက်နှာသိပ်ပေးရတယ်။တွားတိုက်ပေးရတယ်။ရေချိုးပေးရတယ်။အစာကျွေးပေးရတယ်။ဟိုဘက်ပြောင်းထိုင်လိုက်ဒီဘက်ပြောင်းထိုင်လိုက်ပြုပြင်ပေးရတယ်။အချိန်တိုင်းယုတ်နယ်ရဲ့သဘောကမကောင်းတာပြနေနေမယ်။ကျွန်တော်တို့ညနေမှမချင်ရှားဘူး။ယုံနယ်ရဲ့မကောင်းတဲ့သဘောစိငဲ့တဲ့သဘောတွေကကျွန်တော်တို့ဉာဏ်မှာသတိမပြုမိသေးဘူးမပေါ်လွင်သေးဘူးဘာလို့လဲဆိုတော့ရှေ့စိတ်ပြီးနောက်စိတ်မှာသတိလိုက်တဲ့အလေးချက်နည်းနေတယ်ရှေ့စိတ်ပြီးနောက်စိတ်မှာသတိလိုက်နိုင်ဖို့ကတမာတိကအထိုက်အလျောက်ရှိမယ်တန်ဝီကဉာဏ်လည်းရှိရမယ်လုံးဖို့ရှိရင်အမှန်မသိမှုအဝိဇ္ဇာနဲ့ဟိတ္တမှုတနာဆိုတဲ့ကိလေသာကမိမိမနှောမှာလွှမ်းမိုးနေတာပါဒါကြောင့်ဒီခန္ဓာကိုအကောင်းထင်နေတာကဒုက္ခတဏှာပါ။ကောင်းနေဆိုတာတဏှာနဲ့မှတ်ထားတာပါ။ခန္ဓာကဖြစ်တိုင်းပြက်ပြီးဦးနာတိနဲ့နှိစ္စတဲ့စင်းရဲအမြဲပြုပြင်နေအောင်နှိစ္စတဲ့စင်းရဲအဲ့ဒီစင်းရဲတွေကိုအမှန်သိသွားတော့ဒုက္ခတဏှာကနေဒုက္ခတဏှာပြောင်းလာပါလေ။မှန်ကန်တဲ့အမြင်တစ်ခုကြောင့်ငြင်းခြင်းနဲ့ကိလေသာ၊ကိုယ်လိုတိုင်းပိုင်ခြင်းနဲ့ကိလေသာ၊ဖခြင်းနဲ့ကိလေသာ၊ချမ်းသာခြင်းနဲ့ကိလေသာတွေမိသွားတာကိုလေနိဗ္ဗာန်လို့ဆိုပါတယ်။အာသုအာသုအာသုနိဗ္ဗာန်ရောက်သွားတာ။ဆက်ကြည့်ကြမယ်။ဒီမဲ့ဆက်ကြပါလေ။ဒါစဉ်းစားဖို့လေ။ကြောင်းလာတာ။အားလုံးသိပါလေ။ကျမ်းမြတ်ပြန်တော့နော်။ဘုနာသေးပရိသေနေရာဆင်းရဲဘုနာသေးလက်ဆင်းရဲ။ချစ်ခင်နဲ့တက်တော့နဲ့ကိုကွင်းရတာလေ။เนี่ยมันชื่อเนี่ยตัวเนี่ยป้องมาล่ะเลยสิ้นเย่จုံล่ะอ๋อทีนี้เราไอ้หลุยซินน่ะปกโกอยู่ก็น้องอ่ะตาซั่วเลยรู้อ่ะซั่วตะญาเนี่ยไปได้ล่ะอมันอ่ะชิคเนี่ยแต่ตัวดูเนี่ยอตุเนี่ยล่ะซินได้แล้วตูเนี่ยหนีรู้ซินได้แล้วกูตูเนี่ยတွေ့ရင်ဖြစ်တဲ့เวทนาน่ะซินได้เนี่ยเสียไปတင်น่ะだแม้เวทนาซินได้หรือเนี่ยเราปกโกเนี่ยหนีอ่ะซินได้เลยนะป่ะน่ะเนาะကျွန်တော်ပြောပြမယ်တိမ်နဲ့ကိုကဲမချင်းတဲ့လားတော့ရံဖြစ်တဲ့တိမ်ဦးမင်းကြီးခါကြတွေ့တော့ကျော်နည်းခဏဘယ်သူလဲခါကြလှုပ်ရှိလို့ထွက်သွားမှတ်တယ်နော်ဘယ်သူထွက်သွားဒါပြန်ဒူးစင်းရတာလေအဲ့ဒီထွက်သွားလေသူအเจ้าစင်လိုက်ဘာဖြစ်လဲဝိဒနာစင်းရတာဒါပြန်သူကမချင်းမနဲ့တော့သူနဲ့ပေါင်းရတယ်ဆိုတာစိတ်ထဲကိုဒုက္ခဝေဒနာထင်လာမှဒုက္ခဝေဒနာနဲ့ပေါင်းရတာစင်းရတယ်ရှိခင်နဲ့တတော်သူနဲ့ကိုယ်ကွင်းရတာဆင်းရဲတယ်ဆိုတာဒုက္ခဝေဒနာနဲ့ကိုယ်ကွင်းရတာဆင်းရဲတယ်ဒုက္ခဝေဒနာနဲ့နေရတာအဲ့လိုမပေါ်ဘူးလေသူကပုံကိုပဲပေါ်လေနင်းလားစဉ်းစားရတာတို့ကတကယ်ပေါက်တာကလူနည်းကထည့်ကျူပြီးတော့အရင်ဖြောပြီးပေါက်လို့ရပွေလို့ရဒါမိမဲ့သူ့ကြောင့်ဖြစ်တဲ့ဝေဒနာဘယ်မှာဖြစ်နေလားနင်းလားတကယ်ပေါက်ရတာဝေဒနာနဲ့ကိုယ်ကပေါက်နေရတာလူပေါင်းရတယ်ခင်ဗျာမိန်းမဆောင်ဘာဆောင်ရလဲသူလေဝယ်ရည်တော့ဘာလို့လဲသူကပုဂ္ဂိုလ်ယူရည်ဒါဆွဲကြတာကိုတခါမှဒီယုတ်နယ်ရဲ့သဘောကိုဉာဏ်ထဲမှာအပေါ်တော့ကတညာမှတ်ဘူးအေးစေတညာရဲ့ယုတ်ယူရည်ပဲမှတ်တာရောဂျာလေးမိန်းမလေးဒါလေးပဲမှတ်တာဒီဝိညာဉ်တော့ဘာလို့စိတ်ထဲပေါ်လာနေတယ်ကိုမှနှလုံးသွင်းတာစိတ်ထဲမှာတိတ်မတွင်းနေတာဝိညာဉ်ဆိုတာဘယ်တော့မှတွင်းပြည့်ကြောက်ကြောက်ဝေဒနာနဲ့စိတ်ကတော့ဘာလို့အတူပဲ။မကောင်းဘူး။ဒါရဲ့ချင်းဒီမကောင်းဘူး။
အဲ့ကြပါပဲနော်အဲကြောင့်မို့ဒါအောင်ခိုင်ခိုင်လို့ဖြစ်နေအဲ့တော့သူကအဲ့လိုဝိညာဉ်စိတ်ထဲမှာမပေါ်လေဆရာလည်းဒါလေးကျွန်တော်ပြောပြတာပါသူကလည်းဝိညာဉ်ကြောင့်နေပြောဆရာတို့ဆရာကိုယ်တိုင်ကဝိညာဉ်နောက်ဆုံးမှာပြတိတ်ွေတော့လို့နာရာဝိညာဉ်လို့ဆရာစကြည့်နေအဲ့နာရာရဲ့ဝိညာဉ်တော့မဟုတ်ဘူးသိတယ်ပရမတ်ဝိညာဉ်တော့မဟုတ်ဘူးနာရာသူသိနာသိဘူးနာရာဝိညာဉ်တိတ်ွေဆရာရေခဲ့တဲ့ဒါလေးပိုက်ဆံလို့တော့ခွင့်တယ်မှာဘုံတွေရွေးနေလေငါဘုံရွေးတာမဟုတ်ဘူးပဲဝိညာဉ်ရွေးနေပါလားဆိုဘုံကပြတဲ့ဝိညာဉ်ကိုရွေးတာငါစားရင်ကောင်းမလဲလို့ရွေးတာဘာလို့ကဘာထင်လဲဘုံရွေးတဲ့ထင်တာရုပ်ရှင်ကြိုက်တာမဟုတ်ရုပ်ရှင်ရပြတဲ့ဝိညာဉ်ကိုကြိုက်တာအင်းကြိုက်တာမဟုတ်အဲ့ဒီထင်ရပြတဲ့ဘယ်မဲ့ဘုံတန်ရမစဉ်းစားမိဘူးကိုကညံညံမှမဖြစ်တာကိုပြောပြတာသူလည်းပြချစ်ခင်တဲ့တဲ့သူတွေပေါင်းရတာသူပေါင်းနေသေးနေတာလေသူကအမကောဘာနဲ့ပေါင်းလဲဝိညာဉ်ဒုက္ခဝိညာဉ်နဲ့ပေါင်းရင်ချမ်းသာတယ်ဒုက္ခဝိညာဉ်ပေါင်းရင်ဆင်းရဲတယ်ဒုက္ခဝိညာဉ်နဲ့ကိုယ်ကိုယ်ရတာဆင်းရဲတယ်သူကအဲ့လိုစိတ်ထဲမှာမပေါ်လွင်ခဲ့ဘူးပြောချင်တာကသူကဒီနေ့တက်ရိုးသလားလို့မေးတယ်နော်ဟုတ်လားဆရာပြောပါလေအာတတိယတအားချမ်းသာတဲ့ယောက်ကလည်းဆိုတရားလည်းတည်တော့ပါလေကောင်းကလေးချစ်စွတ်လာလေယူပါလေရောတတိယတည်းလို့ယူတာလားဘာကြောင့်ယူတာဒါလို့တရားအခုသင်ရအောင်လို့ဒီအော်တိုသိပြီးသားဟုတ်တော့တညာကတသက်လုံးတသက်တရားလုံးအဲ့လိုစဉ်းစားနေတာဝိညာဉ်လေးရောက်တော့ဘယ်ရောက်နေမှန်းတော့မသိဘူးအမှန်အားလုံးအတူတူပဲဘုံကြိုက်တာမဟုတ်ဘုံကပြည်တဲ့ဝိညာဉ်ဒါပေမဲ့ရှားတော့ဘာလို့ရှားလဲဘုံပဲရှားကျွန်တော်ကဒါပေမဲ့ဒီလိုမသိခဲ့ဘူးဆရာလည်းပြောတာနဲ့လားအိမ်တော်ပြည်တဲ့ဆိုရင်သူနဲ့တရားလာချမ်းသာတဲ့ဒုက္ခဝိညာဉ်အမြဲဆိုလို့အိမ်တော်ပြည်လိုက်တာဖတ်တာဒါပဲဩဒုက္ခဝိညာဉ်နဲ့အမြဲဆိုရင်အိမ်တော်ပြည်တာဟုတ်လားအဲ့ဒါကျန်လို့ပြကြတော့ quality တရားဘာလို့ quality တာသူကဝင်နေတယ်မြေပေါ်ကျစီတော်တော်အိမ်ကအစိမ်းတော့တင်းလာတယ်ဒါပေမဲ့သူကဝင်နေလို့စတဲ့ပေါ်လာဒါပဲဆရာပြောတယ်ကတကယ်လည်းသိတော့တယ်ဒါပဲရှိတာလေသူကအဲ့လိုနေမမြင်ဘူးရှင်တို့စပိုးစိတ်ထဲမှာအဲ့လိုတွေပေါ်မနေဘူးလေဆရာပြောတယ်တရားကဒါပဲဒီခန္ဓာငါးပါးပဲရှိတာတကယ်တမ်းရှိတာကသူကဒါပေမဲ့စိတ်ထဲမှာအဲ့လိုပေါ်လာနောက်ကြပေါ်ပါလိမ့်မယ်။နောက်ကြပေါ်ပါလိမ့်မယ်။နော်။အဲ့လိုမျိုးပေါ်လာပါ။အဲ့ရလေးလည်းဘလို့ပဲပတ်တယ်တိလား။တညာရပဲပတ်တာ။ဆရာကဆိုဒါလေးနဲ့ချုပ်ကြည့်တော့တကယ်ကြီး။တညာပြောင်းသွားတာပဲ။တညာပဲလို့အမှတ်တည်းပြောင်းသွားတာပဲ။ညာလို့ရှင်တာနော်။ဟုတ်ပါပြီ။အဲ့တော့ငါတို့ဒီခန္ဓာကြီးလေဘလို့မှကိုယ့်ကိုယ်ကိုကဲညာမအိပ်ဘူးလား။အိပ်တယ်။နည်းနည်းအရမျက်နှာမတည်ဘူးလား။တက်တယ်။သွားလည်းတိုက်တယ်။အိမ်ကလည်းတက်တယ်အစားလည်းစားလာစားတယ်ညီလည်းချိုးတယ်ဆက်ပြုတ်နေတာတနေ့ကုန်လည်းနေနေလေလို့ရတာညာဦးခိုင်ခံတော့နေရင်ဟိုဘက်ဆောင်းလိုက်ဒီဘက်ဆောင်းလိုက်ဟဲ့ပဲကိုယ်ထဲမှာဒီခန္ဓာကြီးဒုက္ခပေးနေလို့လုပ်နေတယ်ထင်လားထင်ပါဘူးဒါပဲတညာပြောင်းလာတာဒီရင်တော့ဆရာတို့ကလေစားစရာမရှိလို့ဆင်းရတာဝိစရာမရှိလို့ဆင်းရတာနေစရာမရှိလို့ဆင်းရတာလူလည်းဒီလိုပဲသိတာပဲကိုယ်လည်းဒီလိုပဲသိတာခုကျမယုံနယ်တဲ့တော့ဘော။အော်ဒီယုံနယ်ဆင်းရဲလို့စားပေးရတာကျွေးပေးရတာပါလား။နေစရာဖြစ်ဆင်းရဲလို့နေစရာလုပ်ပေးရတာဝိစရာဖြစ်ဆင်းရဲလို့ဝိစရာလုပ်ပေးရတာ။ငိမ့်ငိမ့်နေလို့ချင်းဆင်းရဲလို့ဘာဖြစ်လဲ။ဟိုဘက်ကြောင့်အမလေး तू နှိမ့်ဆက်တိုင်းမဲ့လုပ်ပေးရတဲ့တဝါပြီးသွားတာ။ကျွနှိမ့်ဆက်တာခံရတာလေ။ဟာဟိုခံဗမာပြည်မှာခံတာကတော်တော်နှိမ့်ဆက်တာများတယ်ဒီမှာလည်းနှိမ့်ဆက်တာတက်တာဆိုဒီလာနေကြတာပေါ့နော်။ဒါပဲအော်ဒါပေမဲ့ကျွန်တော်တို့အဲ့လိုကိုသဘောမပေါဘူးသိတယ်မှာလောကမှာနှိမ့်ဆက်တဲ့တောင်ဘယ်သူပြုပြင်နေလဲဒဝါပြီးသွားလို့လုံးမသိဘူးလေဒီခန္ဓာကြီးနှိမ့်ဆက်တိုင်းလိုက်အဲ့တော့ခန္ဓာရာလေးနောက်ကြပြီးသားဘယ်ခန္ဓာမှမကောင်းဘူးလားသူ့ပြုပြင်ပေးနေရတာပဲပြုပြင်ပေးလို့သူကကောင်းတာတော့မကောင်းဘူးဘုနာတင်နဲ့နှိမ့်ဆက်တယ်အမျိုးမျိုးနှိမ့်ဆက်တယ်ကျွန်တော်တို့ကနှိမ့်လာကျွန်တော်တို့ကနောက်ကြအဲ့ဒီကလေတင်ညာလည်းမှတ်တော့ဒီခန္ဓာကြီးကောင်းမှလည်းဆိုတော့ပြုပြင်ပေးမှကောင်းတာမပြုပြင်ပေးလို့ဘာမှမကောင်းဘူးဆရာပြောပြမယ်ကားစင်းလေနေ့ရက်300လောက်စီရတယ်300လောက်စီပြက်ဝက်ရှော့ကိုပုတ်ကခါပြင်းတာ300လောက်စီရပြက်ဝက်ရှော့ကိုကြံရိုက်ကစီးကျင်တာဒါပေမဲ့သူ3ရက်တော့ခံနေရဒီခန္ဓာမပြုတ်ပြေဝဲတော့ဘောက်ကြာကြခံနေလို့ဒီပါလားစိတ်မပြည့်သေးဘူးလားစဉ်းစားပါဒါပဲဆရာပြောချင်တာငကန်နဲ့ဘာမှမဖြစ်နိုင်ချင်သေးမရှိဘူးလေအဲ့ဒါကနေစတဲ့ကိစ္စနဲ့ဒုက္ခတကယ်မြင်တယ်ဆိုတကယ်သိသွားရင်ဒါကြီးကိုဘလို့မှကောင်းတယ်လို့ဘလို့မှစဉ်းစားလို့မရဘူးပြောချင်တာကဘာပဲကောင်းတယ်ပြုပြင်ပေးမှလည်းဒုက္ခဝိညာဉ်လေးပုံမှာလည်းပြုပြင်မှရတယ်ဒုက္ခဝိညာဉ်မပြုပြင်ဘဲခန္ဓာဒုက္ခဝိညာဉ်ပေးကုန်မပေးဘူး
တင်တယ်နေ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 ပြပါတကယ်နေနေနေကောင်းတယ်နေနေနေဒီဘလော့တင်ရတယ်ကျတော့ထုတ်ချင်လာဒီဘက်ဆောင်းနေဒီဘက်ဆောင်းနေဆိုတော့တရားကဒီလောက်ခက်ပြီးမဟုတ်ဘူးလေသူကဒီလိုရှုတော့မှနေစဉ်းစားရတယ်ဒီလိုသိရမယ်ဆိုတော့ဒီရှင်းစိတ်နောက်စိတ်လေးဒီသတိပဋ္ဌာန်ရှုတော့မေးလေရနေပြီးတော့တကယ်မမြင်နိုင်တာပဲအဲ့တော့လက်ဆောင်ပြရတဲ့အချိန်မှာခေါ်ရင်တရားရတယ်ဆိုတော့ဒီလိုမြင်ရတော့တာပဲဆရာပြောနေတာသူကအဲ့အချိန်မှာဇန်တရားရပြီးသားပုံပေါ်တယ်ပါဝါပြူတယ်ဒီအသိဉာဏ်နဲ့အဝိဇ္ဇာပြောဘက်ကခက်လို့ဝင်တာပဲပြောချင်တာကသူကဘာကောင်းကင်းသားလဲဆိုတော့ဒီဘက်ကဇန်ဝင်ပြီးသားဇန်ဝိထိနဲ့ဘက်ဝိထိကအတူတူပဲပြောချင်တာကဒီတော့နေကြတော့ဒီလမ်းကြောင်းပညာလုံးတော့ဘက်ဝင်တကယ်ဝင်သွားတာပြီးသွားတယ်ဒီခါလေးလက်ဆောင်ရတဲ့တရားကဘယ်ညံပြန်ကြာကြာဖြစ်သွားတာ။ဩဒီလိုဖြစ်တာပါလားဆိုတော့နည်းနည်းသဘောပေါက်တယ်။ဇာတို့ကအဲ့တော့အခုကအခွက်တွေရတယ်ဖြစ်ပါလား။တမာလီလေးနည်းနည်းရိုးနေလို့ဒီမှာလုံရတယ်တမာလီကမရှိဘူး။ဒါကြောင့်ဆရာပြီးခဲ့တဲ့ဘက်ကတော့တာနဲ့ပြန်တော့တယ်။ဓာတ်ဒီလေးရောက်ရောဒိဗ္ဗစကုလေးဒိဗ္ဗတော့တိုင်းလေးရောက်တမာလီလက်ပြည့်တော့သဘောဖြစ်ကုန်တာပဲ။ဒီတရားပဲလေဒါဒီတမာရီနဲ့ပညာပဲကျွန်တော်တို့ဇာဝနားလည်အောင်ဖြစ်ပါเนาะအဲကြောင့်မို့ဟိုကနေ့ပြောတာဆက်မှာအချိန်လေးနည်းနည်းလေးနဲ့ပဲဒီတညာကိုအဓိကလေးထားပြီးတော့ပြောတာမှာဒီတညာရှုထောင့်နေရတဲ့စဉ်းစားမှာဖြစ်ပါတယ်အခုဆရာပြောတာတွေနားလည်တာကဘာကြောင့်နားလည်သိလဲတညာတညာချီတညာပေါ်နေတာအဲ့လိုပေါ်နေမှမသိဘူးဆရာပြောတယ်ဒီတညာဒီဘယ်ကနေတောင်သိလိုက်တယ်ဆိုတော့ဘာပေါ်လို့လဲတညာပေါ်လို့ဒေရီဆရာတော်ပြည့်ရလေမင်းတို့သာတင်ရမှာပေါ့ကိုနာမည်ကိုတော့ပတ်မိမှာတော့ဘူးကိုနာမည်ကိုမြဲရှိတယ်ထင်လားပြောကိုနာမည်ကိုမြဲရှိတယ်ထင်လားမရှိဘူးထင်လားပြောမကြမ်းနဲ့ကိုနာမည်မြဲရှိတယ်ထင်လားထင်ပါဦးဆိုတော့ကတင်ရပြန်ပေါ်တယ်ဟုတ်ကဲ့ this hello เสียนอะไรเตียนอ่ะเสียอะไรก็ไม่รู้เลยโกนามเเขอไล่มาไอ้นามเเเปะเตญญาลิกูบอกละฉันก็นามเเกูเตญญาเนี่ยมัดทันเลยโบเบสิไม่เจ๋งอ่ะเสียบอกดิมาดีคู่เสียรู้กายสวยเลยบานะมัดอ่ะเตญญาเเคาวิสวยเลยบาเตญญาเเเอรู้บาเลยเตญญาเเไอ้โบเบสิไม่เจ๋งแกโบเบสิเตญญาสวยอติกะก็อติกูเปลี่ยนเนี่ยอติกูเเมัดแค่ดีอะไรกูแม้แต่เสียรู้อ่ะดิเตญญาတော့ပြောတယ်กูเสียပြောတယ်တညာဆိုပါလို့ပြောပြတော့တညာဆိုပါလေမဟုတ်ဘူးတညာဆိုလို့ပြောလိုက်လို့ရှိမှာအဲ့တညာကိုနားလေသွားတာပေါ့တညာဖြစ်တယ်မြန်မာစကားမတင်နဲ့ဆရာတညာလို့ပြောသူနားလေပါဘာလို့လဲအဲ့တညာသူချက်မှမရှိဘူးလေသူတညာလို့ပြောလိုက်တယ်မှာနားလေလားအဲ့ဒါကိုဒီမှာတညာပေါ်သွားလို့တရားအဲ့လောက်တိမ်ပွေးတယ်အဲ့ခလေကိုမခံနိုင်ဘူးတညာကဘာလဲဆိုတာဆရာဘလို့ချက်မှာတညာဘာလဲလို့ပြီးလိုက်တာပါကိုထက်မှတညာကိုနားလေသွားတာကဘာပေါ်သွားတာတညာပေါ်သွားတာဒီမြေမှာတော့စားတယ်တညာဆိုအတိတ်အာယုကိုပြန်နဲ့မှတ်သားတတ်သောသဘောကိုတညာကိုခေါ်ပါသေးတယ်ဒါပဲတော့စားပဲပြန်ဖြစ်တယ်ကိုကတညာကိုနားလေလိုက်တာတညာဆိုတာဘာလဲတညာဆိုတာသူအဲ့ကတညာလို့ ठी တာကဆရာဘာမေးတယ်ဆိုတော့သူကသိနေပြီအဲ့ဒီနားလေသွားတာပဲဘာပေါ်သွားတာတညာပေါ်သွားတာဘာလို့တော့ဘာသာမသိနဲ့လေဆရာတင်ညာလို့ပြောလဲသူဘာသိလဲဘာမှမသိဘူးသူကမှတင်ညာမပေါ့ပြောတင်တာကသူကအဲ့လိုဖြစ်မခံနိုင်ပြန်ပြောတင်တာအဲ့တော့တင်ညာလို့နားလေတာကတင်ညာပေါ်တာရှေ့စိတ်တင်ညာလို့နားလေသွားတာကနောက်ဆုံးပြီဒါပဲဒီသူအဲ့နားလေးကက်တယ်အဲ့တော့အဲ့အားလေးကိုတရားမကြည့်တယ်ဘာလို့ရှေ့စိတ်နောက်စိတ်ကက်လို့လေတင်ညာသွားပါလဲတော့ what is တင်ညာအဲတော့အဲ့ရစာစင်းတာလားတညာတော့အာရုံတစ်ခါပြန်လဲပတ်သားတတ်တော့တဘောဟုတ်တညာကိုခေါ်ပါသည်ဆိုတော့အဲ့လိုဖြစ်သွားတာလေတကယ်ခန္ဓာဉာဏ်ရောက်ဆိုတဲ့အဲကိုမသိလိုက်တော့ဟင်လားခန္ဓာဉာဏ်ရောက်ဆိုတာကိုယ်ထဲမှာတညာလေးပေါ်သွားရင်တညာပေါ်သွားပါလားကိုမသိတာအဲကြောင့်မလို့ဆရာကအခက်ကြီးပြောတာမဟုတ်အဲ့နာကို miss ဖြစ်နေလို့ကျွန်တော်တို့ကအဲ့နာကိုပဲအခြေခံ miss ဖြစ်နေတာအဲ့ဒီနားလေးကိုတကယ်သဘောပေါက်သွားရင်ကျန်တာကအုံရတယ်ဟုတ်လားအဲ့ဒါကိုပဲရှင်းစိတ်နောက်စိတ်လို့ခေါ်တယ်တညာပေါ်ရင်ပေါ်ပန်းသည်တည်တယ်လားနော်ဟုတ်ပြီအဲ့တော့ဆရာတို့ခွင့်ရည်တစ်ခုပြန်ရလို့ရှိရင်တော့လက်ပြန်ကိုပြန်လဲတွေးနိုင်သေးတယ်နော်အဲ့ဆရာတို့တော့ခွင့်ရည်တစ်ခုလည်းရချင်ရနိုင်ပါပါဆရာကဒီတော့ဒီဟာလေးတစ်ခုကိုဒီတော့နိုင်ပဲနဲ့ပြောရတာအားမရတော့ဟိုဘက်ကိုဆရာတိတ်ပြီးတော့ absorb ရှင်းတိုင်းတိတ်မပြေးနိုင်သေးဘူး
ဆရာပြောကျင်နေတာတွေကိုမလောက်ရလဲဆိုတာเนาะအဲ့တော့တရားအားထုတ်တယ်ဆိုတော့ပွားရတယ်ဆိုတာညောင်းပြမှာဒီတင်ညာကိုထပ်ထပ်ခံမှန်းထုံမို့ပြီတင်ညာပြောင်းဖို့အရေးကြီးတယ်ဆရာပြောကျင်နေတာတင်ညာပြောင်းသွားတဲ့ကိုယ့်ရဲ့ vision ပြောင်းပြီအမြင်နဲ့ပြောင်းသွားတဲ့ကိုယ့်ရဲ့ကိလေသာတွေငြိမ့်ပြီဆရာပြောကျင်နေတာတရားဆိုတာဒါပါပဲเนาะလက်တွေ့ကြကြပါဆရာပြောကျင်နေတာစာရင်းပြင်နေမဟုတ်ပါဘူးဒါကြောင့်မလို့ဆရာတို့အခုဟလာဒါတိတ်ပါပြီမိစ္ဆတညာအတ္တတညာအဓိကအဲ့ဒါကသောတာပန်ဖြစ်ဖို့အတွက်ပါအခြေခံရတယ်သုဘဆိုတာကတော့ဉာဏ်တာဖြစ်မှာပဲဒီရုပ်ဒီဘောတွေမှာတင့်တယ်လေလှတယ်လို့ယူတော့ပါလားအဲ့တော့ဆရာပြောတဲ့အလှပြင်လို့ရပါတယ်เนาะလှပြင်မလာတော့ဘူးဆိုတော့တေးကြာပြီဘောနော်ဒီလားအဲအိမ်လောက်ပြန်လို့မရတော့ဘူးအဲ့တော့ဟလာဆရာတို့ကနောက်ဆုံးနည်းဆရာပြောကြမယ်lesson ဒီဆွဲရည်ဒီဆွဲလို့ရလှကြလို့လည်းဝိဒါပေမဲ့အယူတော့မပါနဲ့ဒိဋ္ဌိဘလို့ဒိဋ္ဌိလည်းဒီဆွဲကျိုးဆွဲမှလက်ကောင်းတယ်စီးပွားရေးတွေပြည်လည်းပဲဟမ်ကျမရေးကောင်းတယ်ဆိုတော့အဲ့ဆွဲကျိုးတွေလက်ကောင်းတယ်မှာဆွဲကျိုးတွေ lesson တွေမှာဘာတွေပါလာသိလားငိုးတွေပါလာတယ်နေဝရဆုကပါအောင်နေမှာတော့အဲ့လိုလားနေဝရ lesson တွေလာပြီဒါတော့အဲ့မှာအယူပါသွားလို့သူ့ထဲမှာတဘိုးရှိသွားတယ်သူ့ရဲ့ဆွဲတော်ကျွန်တော်အောင်မြင်သွားပြီဆောင်မကျင်လေးကလေးတွေကိုဖေးရပါထက်ပြီးသိလားအဲဆောင်တွေထက်ပြီးကြတော့ညောင်းလေးတွေပါလေးလေးအဲ့ဒီညောင်းကြောင့်ခေါ်တော့အကိုရှိလားမသိပါဘူးဆောင်မဖြစ်နိုင်တာဒီတော့အဲ့လိုအယူတွေရှိနေသေးတယ်ဒီတော့နော်ပန်းလေးကိုလို့သွားတာကတည်းကကိုယ်ကိုယ်ရစိတ်ချတာတော့ပုံဒီပန်းပါမှာဆောင်မအောင်ရှင်းလိုက်ပဲဆောင်ပြဿနာပဲလားဒီတော့ဒိဋ္ဌိကပါလိုက်ကိလေသာကတော့ပြဿနာမရှိသေးဘူးဆရာကဒိဋ္ဌိရင်ပြုတ်ဖို့လိုတယ်ကိလေသာကအဓိကအနာရယန္တာမှာတကယ်ပြုတ်သွားမှာဖြစ်ပါတယ်နော်အဲကြောင့်လို့ဒီနေ့ဒီနေဆာအတ္တဒုက္ခဆယ်တရားနဲ့နာကြတဲ့ကုသိုလ်စေနာတို့ကြောင့်ဒီဘဝမှာပဲမျက်နှာမြင်နေတဲ့အိဗံကိုသင်္ကြန်ဆောက်တော့မျက်မှောက်ပြုနိုင်ပါသေးတယ်လို့ဆုတောင်းနေတယ်ဒီလိုချုပ်ပါသေးတယ်